တဲ့တရားပဲနာကြတရားပဲနှလုံးသွင်းကြဒီနေ့1355ခုနှစ်နတ်တော်လာဇန်17ရက်နေ့ညနေ3နာရီကျော်အချိန်ပခုတ်ကူမြို့မုဂုတ်ရိတ်သာ204ချိန်မြောက်လာစဉ်ခုနှစ်ရက်လုစကံွယ်3ရက်မြောက်ညနေပိုင်းတရားပဲဆိုတော့တရားစင်ကုရမြတ်ထားတော်မူခဲ့တဲ့ဓမ္မခန္ဓာများကိုဆရာသာပြီးတော့ဤစဉ်တို့နဲ့တကားအခုတရားနာကြတဲ့တရားဓမ္မတို့အပအဝင်ကျွတ်တိကျွတ်ထိုက်တဲ့တတ္တဝါမှန်သမျှကိုအပေစင်းရဲ့တန်တရားစင်းရဲ့ကကျွတ်အောင်လွတ်အောင်ကယ်တင်သွားတော်မူတဲ့ဤစဉ်တို့ချင်းအကမပန္တိတမုဂုတ်ဆရာတော်ဘုရားကြီးတရားရှင်ကိုယ်တည်းလှုပ်ပြီးတော့ခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမဟောကြားသွားတဲ့တရားများကိုဥထိတ်ကားလို့ဒီဥပနိတယအတိုင်းပဲအခုတရားနာကြတဲ့အမိအဖညီအကိုမောင်နှမအများကိုတရားနဲ့ပဲကြည်စုကြည့်ကြပါစေဆိုပြီးတော့ပရိစ္ဆသမုပ္ပတရားအစသုံးပါလို့မှတ်ကြနော်မှန်ပါဗျာအေးဒီပရိစ္ဆသမုပ္ပအစတည်းကိုသိခြင်းအားဖြင့်နဲ့တဏှာမှ၄ခုနဲ့ကျုပ်ကိုလည်းမြင်ရမယ်လို့မှတ်ကြမှန်ပါဗျာအေးတဏှာ၄ခုမြင့်တော့၄ခုမြင်တော့တောင်းပြီးကရယူကျုပ်အောင်ကြည့်မယ်လို့မှတ်နော်မှန်ပါဗျာကျုပ်အောင်ကြည့်လို့ကျုပ်ပြီးလွတ်ပြီးဆိုတော့လေဒုက္ခသိလို့ငြိမ်းတော့မှနိဗ္ဗာန်ရောက်ယူဧကမုချချမ်းသာကိုရတော့မယ်လို့မှတ်ကြမှန်ပါဗျာဒီလိုဒီပရိစ္ဆသမုပ္ပါဒ်ကိုကြည့်တော့တဏှာလွတ်အောင်ဆိုရဲကပထမဒိဋ္ဌိမစင်သေး၍လည်းလွတ်ဘူးနော်မှန်ပါဗျာအဲဒိဋ္ဌိမစင်သေး၍ကြည်ညိုနေခြင်းပါတဲ့ဘယ်တော့မှကျွတ်တဲ့လွတ်တဲ့နိဗ္ဗာန်ကိုမရနိုင်ဘူးလို့မှတ်ကြမှန်ပါဗျာဒိဋ္ဌိစင်ခြင်းကြတဲ့ဒီအစက်ကူပဲတခါအခြေခံဝိပန်ပြီးမှရပြီးစင်ခြင်းပဲလို့မှတ်ကြမှန်ပါဗျာဒါပြီးအစက်မှကြည့်လိုက်တော့အစက်သုံးပါနော်မှန်ပါဗျာအဲပထမအစက်ကသင်္ခါရနဲ့ဝိညာဉ်နဲ့စလို့မှတ်ကြပါဒါကအတိတ်နဲ့ပြစ္ဆုတ်ပါဆက်တဲ့အစနော်မှန်ပါဗျာအဲဒုတိယအစကဝေဒနာနဲ့ဒနာအစကိုမှတ်ကြမှန်ပါဗျာဒါကပြစ္ဆုတ်ပါပြစ္ဆုတ်ပါညစ်ဆက်တဲ့အစကိုမှတ်ကြမှန်ပါဗျာအဲတတိယအစကကာမဘဝနဲ့ဇာတိအစကိုမှတ်ကြမှန်ပါဗျာဒါကပြစ္ဆုတ်ပါနဲ့အနာကဆက်တဲ့အစကိုမှတ်ကြမှန်ပါဗျာဒီလိုဒီအစတွေကိုကြည့်တော့ဒိဋ္ဌိစင်းပြီးကျွတ်လန်းလွန်လာဘယ်လိုမြင်မလဲလို့နေရင်အစကိုသိတဲ့ပုဂ္ဂိုလ်ကအကြောင်းကိုလည်းသိမယ်လို့မှတ်ကြ။မှန်ပါဗျာ။အကြောင်းသိတော့ဘာတည်မလဲ။သိတယ်ပါဗျာ။ဒီအကြောင်းလေးမှမှပုဂ္ဂိုလ်တ attva မပါခဲ့တော့အကျိုးလေးမှကိုပုဂ္ဂိုလ်တ attva ပါပါ။မှန်ပါဗျာ။ဒီတော့မြင်တိုင်းကြားတိုင်းနားတိုင်းစားတိုင်းဟောပုဂ္ဂိုလ်တ attva ငါသူကယောက်ျားမိန်းမမရှိဓမ္မတာရှိတယ်အကြောင်းအကျိုးတာရှိတယ်နာယုတ်ဒီတာရှိတယ်လို့သိသွားပြန်တော့ဗာဒိတိစင်ရဒါလည်းအစက်ကိုသဘောကျယူဉာဏ်ချင်းမှရှင်းမှမြင်မဲ့သဘောနော်မှန်ပါဗျာ gain အကြောင်းဒီအကျိုးတွေကိုအထည်လိုက်ရမှန်ပါဗျာမလိုက်လို့ပြစ်တာပြီးတော့မှန်ပါဗျာအကျိုးဒီအကြောင်းတွေကိုကင်းရမှန်ပါဗျာမကင်းလို့ဖြစ်တာပြီးတော့မှန်ပါဗျာဒါဒိဋ္ဌိစင်မှုရှိပန်းကလန့်ကင်းတဲ့သဘောနော်မှန်ပါဗျာ gain ရှိပန်းကဒိဋ္ဌိစင်မှုလန့်ကင်းပြီးတော့ရှင်းတဲ့ရှင်းလို့လင်းတဲ့လင်းပြီးတော့ဒိဋ္ဌိစင်ကြည့်အောင်အစက်ကိုအခြေခံပြီးဝေဖန်ကြပါစို့ဆိုလိုက်တော့အတိတ်ကဥစဉ်ရောဥစဉ်တို့တရားဓမ္မများလုပ်ခဲ့တာသင်္ခါရလို့မှတ်ကြမှန်ပါဗျာဒါနံပါတ်1အစက်ကိုအခြေခံပြီးနော်မှန်ပါဗျာဒါနဲ့အတိတ်ကလုပ်ခဲ့တာပါတော့သင်္ခါရသင်္ခါရဆိုတာကခန္ဓာထဲမှာပြုပြင်လို့ပေါ်သမျှတရားဟာသင်္ခါရမှန်ပါဗျာပြုပြင်လို့ပေါ်သမျှတရားဟာသင်္ခါရမှန်ပါဗျာဒီအတိတ်ကပြုလို့သင်္ခါရဖြစ်ပြီးတော့အနိစ္စရောက်ရတဲ့သဘောနော်မှန်ပါဗျာအဲအနိစ္စရောက်ရတာမို့လို့သင်္ခါရနဲ့ဝိညာဉ်ကြအစက်ကလေးကိုသုတိဆိုတဲ့စကားလေးထည့်ပြီးပါလို့ကျေးဇူးရှင်ဆရာတော်ဘုရားကြီးအမိန့်ရှိတယ်လို့မှတ်ကြမှန်ပါဗျာတော့သုတိဆိုတဲ့စကားလေးထည့်လိုက်တဲ့သင်္ခါရပစ္စယဟောအဲသင်္ခါရကအနိစ္စရောက်ပြီးဝိညာဉ်ကဖြစ်တဲ့သဘောမှန်ပါဗျာသင်္ခါရကအနိစ္စရောက်ပြီးတော့ဝိညာဉ်ကဖြစ်တဲ့သဘော
အဲဝိညာဉ်ပြစ်ဆိုပါအမိဝင်းမှာပြိတ္တိနေတဲ့ဝိညာဉ်လို့ဆိုကြစို့နော်ဟုတ်ပါဘူးဒါပေမဲ့ဝိညာဉ်ဒီတခြားကြောင့်ဖြစ်တာလားသင်္ခါရကြောင့်ဖြစ်တာလားဟုတ်ပါဘူးသင်္ခါရကြောင့်ဖြစ်တာနော်ဟုတ်ပါဘူးဝိညာဉ်ဆိုတာကကျွတ်တ္တသဏ္ဍာန်ပေါ်သမျှစိတ်ကိုဝိညာဉ်လို့ခေါ်တာဟုတ်ပါဘူးပေါ်သမျှစိတ်ကိုဝိညာဉ်လို့ခေါ်တာဒါပေမဲ့အဲ့ဒီဝိညာဉ်ဆိုတဲ့စိတ်ကြီးပေါ်တိုင်းပေါ်တိုင်းဘုသူ့ကြောင့်နော်သင်္ခါရကြောင့်အဲ့ဒီစိတ်ပေါ်ရင်သင်္ခါရအကြောင်းလို့အကြောင်းသိတော့သိပါပါ။ဒါအကြောင်းသင်္ခါရလည်းငါးလားသူးလားယောက်ျားလားမိန်းမလားပုဂ္ဂိုလ်လားဓမ္မလားမှန်ပါပါ။ဒါပြန်အကြောင်းသင်္ခါရကဓမ္မဖြစ်ကောပြိစုံပံပရိတ္တိပရိတ္တိနည်းတဲ့ဝိညာဉ်ကလည်းပုဂ္ဂိုလ်လားဓမ္မလားမှန်ပါပါ။ဒီတော့မိမိတဏ္ဍာမြင်သမျှကြားသမျှအာယုဒွာယတိုက်သမျှဓမ္မပဲနာယုပဲအကြောင်းကြီးပဲလို့သိသွားပြီနော်မှန်ပါပါ။ဒီလိုသိတော့လေသာသနာ့ပါဗျာ။အကြောင်းတင်္ခါရကအကျိုးဝိညာဉ်နဲ့လိုက်ကြတယ်။မလိုက်ပါဘူးဗျာ။မလိုက်လို့ပြစ်တာပြီးတော့သာသနာ့ပါဗျာ။အကျိုးဝိညာဉ်ကအကြောင်းတင်္ခါရနဲ့ကင်းရတယ်။ကင်းပါဘူးဗျာ။မကင်းလို့ဖြစ်တာပြီးတော့သာသနာ့ပါဗျာ။အဲ့ဒါနံပါတ်1အစကိုအခြေခံပြီးတော့ဒိဋ္ဌိစင်မှုကိုဝိပန်ပြီးပြတဲ့တရားလို့မှတ်ကြ။သာသနာ့ပါဗျာ။အတင်္ခါရအကြောင်းဝိညာဉ်ဖြစ်တယ်ဆိုရလက်တွေ့ဤပြောမယ်ဆိုရင်ဥစဉ်တို့တရားဓမ္မတွေပြုလုပ်လိုက်တာသင်္ခါရနော်ပြုလုပ်လိုက်တာသင်္ခါရပါဗျာကျုပ်ဓမ္မကြီးတွေမှာပြုလုပ်လိုက်တဲ့သင်္ခါရဆိုမျက်လုံးလေးဖွင့်ပြီးတော့ကြည့်လိုက်တဲ့ဆိုကြတယ်နော်ပါဗျာဒါမျက်လုံးလေးဖွင့်ကြည့်တာဒီပြုလုပ်လိုက်ရတဲ့အတွက်ဘာကုန်လဲသင်္ခါရပါဗျာခန္ဓာရဲ့သင်္ခါရဖြစ်ပြီပါဗျာအဲသင်္ခါရဖြစ်လို့မျက်လုံးနဲ့ဖွင့်ကြည့်ပါရောမြင်ပြီဗျာမြင်စိတ်ဆိုတဲ့စက္ခုဝိညာဉ်လေးမပေါ်ဘူးလားပါဗျာတကယ်တို့ကမျက်လုံးဖွင့်ပြီးတဲ့သင်္ခါရမဖြစ်ခဲ့တော့ဉာဏ်စိတ်ဆိုတဲ့စက္ကူဉာဏ်ဖြစ်လို့ရပါမလားမရပါဘူးဗျာ။ဒါကြောင့်သင်္ခါရကြောင့်ဖြစ်တာဘူးလို့ဝိညာဉ်ပါဗျာ။ဒါလက်တွေ့နော်။မှန်ပါ။ဝိညာဉ်ဘူးကြောင့်ဖြစ်တယ်မရပါဘူးဗျာ။ဒီမျက်လုံးဖွင့်ကြည့်တာကသင်္ခါရပါဗျာ။ပေါ်တဲ့ဉာဏ်စိတ်ကဝိညာဉ်ပါဗျာ။ရှင်းပြီနော်။ဒါဖြင့်ဝိညာဉ်သင်္ခါရကြောင့်ဖြစ်ပါတယ်ဆိုတာကိုမရှင်းဘူးလားရှင်းပါဘူးဗျာဒါဖြင့်လက်တွေ့ရောမျက်တွေ့ရောအကုန်ရှင်းတယ်နော်ရှင်းပါဘူးဗျာဒါဖြင့်ဝိညာဉ်ဖြစ်တဲ့ဖြစ်တဲ့ဘုသူ့ကြောင့်သင်္ခါရကြောင့်ပါဗျာဒါဖြင့်သင်္ခါရကြောင့်လို့အကြောင်းပြီးတော့မိတိကိစ္စပြီးတော့ပါဗျာအဲမျိုးလုံးဖွင့်ကြည့်တဲ့သင်္ခါရကိုပဲငါသူယောက်ျားမိန်းမပုဂ္ဂိုလ်တ attva လို့ပြောလို့မရပါဘူးဗျာအသင်္ခါရဆိုတဲ့ဓမ္မတဘောမှန်ပါဗျာခန္ဓာမျိုးလုံးဖွင့်ကြည့်တဲ့သင်္ခါရကမှဓမ္မမဟုတ်ယောက်ျားမိန်းမမဟုတ်လို့ဓမ္မဟုတ်တော့ရင်သူ့ကြောင့်ဖြစ်တဲ့ဝိညာဉ်လေမှန်ပါဗျာသင်္ခါရကြောင့်ဖြစ်တဲ့ဝိညာဉ်ပါဗျာဒါပြန်အကြောင်းသင်္ခါရကမှပုဂ္ဂိုလ်တ attva မဟုတ်တော့ရင်ကဲမြင်စိတ်ဆိုတဲ့မြင်စိတ်ဆိုတဲ့ဝိညာဉ်ထဲမှာကောငါတို့သူတွေယောက်ျားတွေမိန်းမတွေပါသလားမှန်ပါဗျာမြင်စိတ်ဟာမြင်စိတ်ပဲမှန်ပါဗျာစက္ကူဝိညာဉ်ပဲမှန်ပါဗျာဒါပြင်သင်္ခါရပဲဝိညာဉ်ပဲလို့သိလိုက်တော့ဟုတ်ပါဘူးခင်ဗျာသူတို့မျက်တုံးဖွင့်ကြည့်တဲ့သင်္ခါရကလည်းအမြဲတမ်းဖွင့်နေလို့ရရလားမရပါဘူးဟောသူကလည်းဖွင့်ပြီးမေးလိုက်ဖွင့်ပြီးမေးလိုက်ဖြစ်ရတာဟုတ်ပါဘူးဒါပြင်ပြက်ပြက်သွားတဲ့သဘောမရှိဘူးလားရှိပါရဲ့ပြက်သွားတာပြီးတော့ဟုတ်ပါဘူးခင်ဗျာသူမျက်တုံးဖွင့်ကြည့်တဲ့သင်္ခါရပြက်ပြီးမြင်နေဆိုတဲ့မြင်စိတ်ဝိညာဉ်ကမဖြစ်ဘူးလားဖြစ်ပါရဲ့ဟောဒါပြင်ဖြစ်တာပြီးတော့ဟုတ်ပါဘူးအော်ဒါဖြင့်အဲ့ဒါကလက်တွေ့ခင်ဗျားတို့ခန္ဓာကိုယ်လက်ညှိုးထူးဤဝေဖန်ပြတဲ့သဘောနော်မှန်ပါပါဗျာဒါဖြင့်အကွက်ကိုထောက်တော့လေဒိဋ္ဌိစင်ညပြီမှန်ပါပါဗျာလက်တွေ့ခန္ဓာလက်ညှိုးထူးတော့လေဒိဋ္ဌိစင်ညပြီမှန်ပါပါဗျာဒါဖြင့်နံပါတ်1အစမှာဒိဋ္ဌိစင်အောင်ကျေစုပြီးတဲ့အစမှန်ပါပါဗျာဒါဖြင့်ဒီအစကနေခဲ့ရတဲ့အစလားတီးခဲ့ရတဲ့အစလားမှန်ပါပါဗျာအတိရရတဲ့အစားဆိုတော့ကျွတ်တူကတည်တဲ့အချိန်ကြတော့ကျွတ်တူအယူဆလေးရှိတယ်နော်မှန်ပါအသက်ထွက်ဖို့တဲ့ဘဝကူးဖို့တဲ့ဘဝပြောင်းဖို့တဲ့ဒီလိုလေးတွေကျွတ်တူမယူလားယူပါဘောယူလိုက်တာလေမှန်ပါကိုယ်အသက်ထွက်တယ်ဆိုမိမှုရဲ့ကအရင်ခိုင်းတာမှန်ပါရှင်းပြီနော်မှန်ပါမိလေးကိုမငွေးဘူးလားမှန်ပါဒါပြန်အတုပပို့ပြီးတော့ဟောတဲ့တင်းချင်းကနေပြီးတော့ကဲတိတ်ခဲကလေးများချိုးပြီးတော့ဘာလုပ်ခဲ့လဲလက်ကြာလေးဩလက်ကြာလေးခေါ်လာတာဟဲ့ဟောရှင်းပါပြီနော်အတင်းဒီခိုင်းလေးပေါ်ပါမယ်လက်ပြလေးကကပ်ပြီးတော့ပါလာသလိုလိုရှင်းပြီနော်ဒါပေမဲ့အဲ့ဒီဒီခိုင်းလေးပြင်းကြတော့ဘယ်ထားတော့ဘယ်ပြောဘယ်ထားတော့ဥနည်းရှင်းလို့ခင်ဗျားတို့လုံနေတာပဲဗျာကဲမလုံဘူးလားလုံသလားဝန္ဒကျန်ဝန္ဒကျန်ထိုးလို့ထိုးတကယ်ဆိုအိတ်တိတာတည်းထည့်ထားလိုက်ပါလားဗျာကဲရှင်းရတော့နော်အခုတော့ဘယ်ထိုးတာလဲဝန္ဒကျန်ထိုးတာဒါပြန်လက်ပြလေးဝန္ဒကျန်နဲ့နေပေါ့ဒီလိုမခိုင်းတဲ့သဘောမရောက်ဘူးလားရောက်ပါအဲ့တော့
အသက်ထွက်တယ်တဲ့ဘဝကူးတယ်တဲ့ဘဝပြောင်းတယ်တဲ့မသိမိမွေးတယ်ဆိုတဲ့အယူလေးတွေကသတ္တရာဒိဋ္ဌိဖြစ်တယ်လို့မှတ်ကြပါဘုရား။ဗာဒိဋ္ဌိသတ္တရာဒိဋ္ဌိဖြစ်ပါဘုရား။ဘယ်နှကြောင့်သတ္တရာဒိဋ္ဌိဖြစ်တုံးဘုရားဆိုတော့ဥပမာအသက်ကလေးကရုပ်ကတော့ပစ္စည်းလို့မကောင်းတဲ့အတွက်ဒီရုပ်ထဲကထွက်သွားပြီးတော့နောက်ရုပ်တစ်ခုကြောင်းပြီးတော့သွားပြီးတော့ဆွဲတယ်ဟုတ်ပါဘူး။ဒါကြောင့်အသက်ထွက်တယ်။ဟုတ်ပါဘူး။ဒီလိုမလားဘူးလား။မလားပါဘူး။ဒါပြင်အသက်ဆိုတဲ့လိပ်ပြာဆိုတဲ့နန္တရားလေးကမပြည့်ဖင်းနဲ့ထွက်တဲ့သဘောလေးကြည့်တော့ယူလိုက်တာ။မှန်ပါဘူး။ဒီလိုယူလိုက်တဲ့အတွေ့မပြည့်ပါဘူးဆိုတဲ့အယူလေးကရှိနေတော့အဲ့ဒါဗာဒိတ်ကြီး။ဟုတ်ပါဘူး။ဒါပြင်အသက်ထွက်တဲ့ခြင်းတဲ့ပုဂ္ဂိုလ်မှာတတ္တရာဒိဋ္ဌိနော်။မှန်ပါဘူး။တခါဘဝကြောင်းညာပြီတဲ့ယူတို့ယူရတာလေဥမာဂျူးလေးတွေတခါတည်းနှစ်ကလေးတွေသစ်ပင်မောနားနေအောက်ကကလေးတွေကလက်ဆော့လိုက်တော့ဒီသစ်ပင်မောနားတဲ့ဂျူးလေးကဟိုအပင်ပြောင်းသွားတာပြောင်းသွားပါဗျာဒီတော့ဒီဂျူးလေးပြက်တာပြောက်တာသေးတာပါလားဟုတ်ပါဘူးဗျာဒီမှာလက်ကျုပ်တို့ကဟောအသက်ကလေးလေးပြားလေးကဒီဘဝကမကောင်းတော့တဲ့အတွေ့ဒီလေးပြားလေးဒီအသက်ကလေးကနောက်ဘဝဒီတိုင်းမပြောင်းသွားတဲ့သဘောမျိုးပါနေတယ်ပါနေပါဗျာကျိုးလေးမပြည့်ပဲနဲ့ဒီအပင်ကဟိုအပင်ကူးသွားတာပြောင်းသွားတာပြောင်းလို့ရှိပြီးတော့ဒီအသက်လေးပြားလေးကလည်းမပြည့်ပဲနဲ့ပြောင်းသွားတဲ့သဘောဆောင်းနေဆောင်းနေပါအဲ့ဒါကြောင့်ဘဝပြောင်းတယ်လို့ထင်တဲ့ပုဂ္ဂိုလ်မှလည်းတတ္တရာချင်းချင်းရှိတယ်လို့မှတ်ကြပါဟုတ်ပါဘူးတခါဘဝကူးပြန်ပြီတဲ့ကျုပ်တို့ယူတာနော်ယူပါပါခင်ဗျပြီးတော့ဘဝကူးတယ်ဆိုတာကလည်းဥပမာဒကမကြီးတို့အင်းဧည့်သည်တယောက်အလေးလာတယ်ဆိုကြတယ်ယူပါပါခင်ဗျဧည့်သည်တယောက်အလေးလာတော့ဧည့်သည်ကလုဆရာကိစ္စရာတွေပြောဆိုလို့ကံပြီးတော့ဂိုင်းကျုပ်ရောက်တော့ဗျာဟိုအင်းကလည်းအုံးမှာပါဟုတ်ပါဒီလိုမလဲဘူးလားလဲပါဗျာလဲတော့စားချင်းတောက်ချင်းကြည့်တို့လိုက်ခေါ်တယ်လေဟုတ်ပါလိုက်ခေါ်တော့ဟောကျွတ်တို့အင်းကအဲ့ဒီတို့တို့အင်းလာတယ်ခင်ရှိလာပြီခင်ပူပြောသားမှာဘယ်သွားတော့ပေါ့လေဟဲ့ဟိုဘက်ကူးသွားမှာကူးသွားပေါ့ဟုတ်ပါအဲ့ရှင်လဲတဲ့အဲ့ရှင်ကဟုတ်ပါကူးသွားပေါ့ဆိုတော့ဒီဧည့်တွေကဒီတိုင်းဘာမှမပြည့်ဖက်ဒီအင်းကဟိုအင်းကူးသွားတာဟုတ်ပါရှင်းပြီနော်အဲ့ဒီလိုပဲတဲ့ကျွတ်တို့ဘဝကူးတယ်ဆိုဒီဘဝမကောင်းလို့တဲ့အတွက်ဒီလက်ပြာလေးကဟိုဘဝကူးသွားတယ်ဆိုလိုက်တော့ကံကြားထဲမှာဧည့်သည်မပြည့်ဖဲနဲ့အင်းကြီးကုသတယ်မှန်ပါပါလိပ္ပာလေးရလဲဒီခန္ဓာကဟိုခန္ဓာကုသွားတာကုသွားပြီဒီတော့ဒီလိပ္ပာလေးပြည့်တယ်လို့ပါသေးလားဟုတ်ပါဘူးဗျာ။ဒါပြည့်တယ်လို့မပါတော့ခိုင်မြဲတဲ့သဘောနော်မှန်ပါပါဗျာ။ဗာဒိဋ္ဌိတို့မှန်ပါပါဗျာ။အဲ့ဒီသတ္တရာဒိဋ္ဌိကြီးရှိနေရင်နဲ့အသက်ထွက်တယ်ဘဝကူးတယ်ဘဝပြောင်းတယ်ဆိုတဲ့အယူလေးဒါရှိနေမဲ့ဆိုရင်နဲ့ဘာဒီပဲလုပ်လို့ကောင်းကုသိုလ်တွေလုပ်လို့သီလတွေစောင့်လို့ဒါနတွေပြုလို့မေတ္တာတွေပို့လို့ဂရုတွေစိတ်လို့ဝိပဿနာတရားတွေအားထုတ်ကြတော့နိဗ္ဗာန်ကိုမရဘူးလို့မှတ်ကြပါဘုရား။နိဗ္ဗာန်ကိုမဆိုထားပါနဲ့။ကိဉ္စီသင်္ခါရအိစ္ဆတောပတ္တတောအနုလောမခန္တီယာလို့ဘုရားကိုယ်တော်မြတ်ကတစုံတစ်ခုလို့တရားလေးကိုတဲ့ခိုင်မြဲမြဲတယ်လို့စိတ်ထဲကကြည်နေရင်တဲ့မင်းညာဖူညာကိုတော့မဆိုပါနဲ့တဲ့။သစ္စာနဲ့လျော်တဲ့ညာတော့မရဘူးလို့မှတ်လိုက်ပါဘုရား။အထောက်တာခိုင်းလို့ပြီခိုင်းလို့ပါခင်ဗျာအထောက်တာခိုင်းလို့ပြီခိုင်းနေကျွတ်တူကဒီအယူလေးစွန့်ရမှာပေါ့ဆွန့်ရပါဘူးအသက်ထွက်တယ်ဆိုရယ်အယူလေးစွန့်ရမှာပါခင်ဗျာဘဝကူးတယ်ဆိုရယ်အယူလေးစွန့်ရလိမ့်မယ်ခင်ဗျာဘဝပြောင်းတယ်ဆိုရယ်အယူလေးဟောခင်ဗျာအဲစွန့်လို့ရင်သက်တည်သက်ကရလုံလောက်အောင်ပြကြပါအောင်ဆိုဆိုဟောဒီမှာဖားလေးတကောင်လေဖားလေးတကောင်ကဘုရားရှင်ရဲ့အတန်တော်သူကြားလိုက်ရတယ်ပါရလေရဘုရားရှင်အတန်ဆိုတာတာယာတန့်စင်ပြည့်တင်နေနေသိသိသိပဲနာဝေစီလုံးအမဆုံးသည်စောဖုံးမြတ်စွာတန်တော်ဒီလို့ဆိုလိုက်တော့ဘုရားရဲ့အတန်တော်ကအင်္ဂါ၈ပါးနဲ့ပြည့်စုံတဲ့အတန်လေပါပါဘုရားအဲ့ဒီအင်္ဂါ၈ပါးနဲ့ပြည့်စုံတဲ့ဘုရားရှင်ရဲ့အတန်တော်ကိုဘယ်သူပဲကြားရကြားရကြားရတဲ့ပုဂ္ဂိုလ်တယောက်မှအေးကြားရလို့မောအောင်အလုံးကြီးညို့တဲ့ပါပါဘုရားရှင်းရတယ်နော်ပြီးတော့ဖားပြင်ပြင်ညာတယ်သူကအဲဘုရားအတန်ကြားလိုက်ရတော့ကြည့်ညူတယ်ပေါ့လေကြည့်ညူလိုက်တော့အဲ့ဒီကြည့်ညူတဲ့အခိုက်မှာပဲနွားကြောင်သားလေးကရောက်လာပြီးတော့ဂိုင်ဖားရဲ့ကြိုးပေါ်ငကန်လေးမထောက်လိုက်ဘူးလားဟောထောက်လိုက်ပြီဘုရားအတန်ကိုကြည့်ညူတဲ့အချိန်ငကန်ထောက်တဲ့အချိန်ဂိုင်ဒီချိန်မှာဖားလေးရိုးရိုးနံရိုးအနိစ္စမရောက်ဘူးလားရိုးရိုးအနိရိုးရိုးနံရိုးအနိစ္စရောက်သွားလိုက်တော့နတ်ပြည်မှာသွားပြီးတော့ဖားနတ်သားဟောနတ်ပြည်မှာဖားနတ်သားသူတို့ဒီဘက်ကယုံယွံ့ရန်ယုံယွံ့နိုင်ရောအနိစ္စရောက်တဲ့ဖာယုံဏ်ဒီနတ်ပြည်ယုံဏ်နဲ့နတ်ယုံဏ်လေးကိုလိုက်ကြလားလိုက်ပါဘူးဒီမှာပဲယုံယွံ့နိုင်ရောအနိစ္စရောက်တာဟုတ်ပါဘူးသို့သောမလိုက်ပြီမဲ့တဲ့ဘုရားအတန်တော်ကိုကြည်ညူတဲ့တတ္တိလေးကကျေစုပြုလိုက်တဲ့အတွေ့ဟောနတ်ပြည်မှာသွားပြီးတော့ယုံဏ်အတိနတ်ဖြစ်ရတယ်ယုံဏ်အတိနတ်ဖြစ်ရတယ်ရှင်းပြီနော်ဒါပြန်ဟိုနတ်ပြည်ဖြစ်တဲ့ယုံဏ်ဒီလူပြည်မှာချုပ်တဲ့ဖာယုဏ်ကလိုက်ကြလားလိုက်ပါဗျာသို့သောအဲ့ဒီနတ်ယုဏ်ကဖာယုဏ်နဲ့ကိုကင်းရလားဟုတ်ပါဗျာဒါဖြင့်ဖာယုဏ်ဒီနတ်ယုဏ်တွေကို
လိုက်လဲမလိုက်ဘူးသို့သော်နတ်ယုံနံဒီဖာယုံနံနဲ့กินလဲမกินဘူးဘာဖြစ်မလိုက်တာပြီးချင်းအပြင်သတ္တရာတိတိစင်းမင်းအဲ့မกินတာပြီးချင်းအပြင်ဥစ္စေရာတိစင်းမင်းရှင်းပြီနော်ဒါဖြင့်ဖာလို့လို့ဆိုတာလောကနဲ့ကပြင်းညာနတ်လို့ဆိုတာလောကနဲ့ကပြင်းညာဒါပေမဲ့ဖားမှလည်းဖားလားနာယုတ်လားနတ်မှလည်းနတ်လားနာယုတ်လားဟုတ်ပါဘူးဗျာဒီအဲ့တော့နာယုတ်လို့သိလိုက်တော့လေသက်္ကာတိတိစင်ပြီဟုတ်ပါဘူးဗျာဒါပြန်ဒီဘက်ကဖားယုတ်နံဒီနတ်ယုတ်နံလည်းမလိုက်တယ်လို့ဟုတ်ပါဘူးကျွတ်တို့မှလည်းဒီမှာအနိစ္စရောက်တော့ရင်နော်ဟုတ်ပါဘူးအနိစ္စရောက်တော့ယောနံရောချုပ်တာပဲဟုတ်ပါဘူးဗျာအနိစ္စရောက်တော့ယောနံချုပ်တာပဲသို့သောအဲ့ဒီချုပ်တဲ့အချိန်မှာဖြစ်တဲ့စေတနာအရာနော်ဟုတ်ပါဘူးအကုသိုလ်စေတနာလေးနဲ့ချုပ်သွားရင်လည်းအပေလိပါကြ။မှန်ပါဗျာ။ကုသိုလ်စေတနာလေးနဲ့ချုပ်သွားလဲနတ်ပြည်ရောက်။မှန်ပါဗျာ။လူပြည်ရောက်ပေါ့ဗျာ။ဒါမဲ့ကုသိုလ်နဲ့အနေဆက်ခင်ဗျားတို့ချုပ်သွားရင်လည်းနိဗ္ဗာန်ရောက်။ဟုတ်ပါဗျာ။ရှင်းပြီနော်။ဒါဖြင့်ဒီဘက်ကချုပ်တဲ့ယုံနာကတော့ဖာယုံနာသည်။နတ်ယုံနာလေးကိုမလိုက်တယ်လို့။ကျုပ်တို့ယုံနာကလည်းဟိုဖြစ်တဲ့ယုံနာလေးကိုမလိုက်ဘူး။ရှင်းပြီနော်။ဖြစ်တဲ့ယုံနာကလည်းဟောဒီချုပ်တဲ့ယုံနာနဲ့ကင်းရလား။မကင်းဘူးဗျာ။ဒါပြန်လိုက်လေမလိုက်ပါဘူးဗျာกินလေမกินပါဘူးဗျာမလိုက်တာပြီးတော့မกินတာပြီးတော့ဟောဒါဥပမာခင်ဗျားတို့ပိုးရှင်းအောင်ပြောပါမယ်ဦးဇင်းတို့တောကြီးတစ်ခုတည်းရောက်သွားတော့ဟေးလို့များကျွတ်တို့ပါဇက်ကအတန်ထွက်အောင်ဟောလိုက်ရင်လေကျွတ်တို့ပါဇက်ကပါဇက်လဲစီလို့အတန်လဲပြောက်လို့တောဘက်ကအတန်ကြီးကဟေးလို့ထွက်လာတယ်ဟုတ်ပါဘူးဗျာဒါပြန်ကျွတ်တို့အတန်ပြောက်လို့ဟိုဘက်ကအတန်ထွက်လာတယ်ဟုတ်ပါဘူးဗျာဒါပြန်ဟိုဘက်ကထွက်လာတဲ့အတန်ဒီကျွတ်တို့အတန်တော့ဟုတ်ရဲ့လားဟုတ်ပါဘူးဗျာသူကျွတ်တို့အတန်မဟုတ်ပြင်မယ်ကျွတ်တို့အတန်နဲ့တော့กินရတာဟုတ်ပါဘူးဗျာဒါပြန်ဟုတ်လဲမဟုတ်ဘူးกินလဲမกินဘူးဟုတ်အဲ့မဟုတ်တာတိတော့သတ္တရာတိတိရှင်းပါဗျာမกินတာတိတော့ဥစ္စေရာရှင်တော့ဟောရှင်းပြီနော်ဒါဖြင့်ဒီဘက်ကဟေးလို့អော်လိုက်တာကလည်းအကင်တခြားလားအတန်လားဥပက္ခထွက်လာတာကလည်းအတန်ဒါဖြင့်အတန်ပဲရုပ်ပဲလို့ទីလိုက်တဲ့သက္ကာတိတိရှင်းပြီဟောရှင်းပြီနော်ပူကြီးရှင်းတဲ့ရှင်းအောင်ဆရာတော်ဘုရားကြီးဥပမာပြောဟောဆရာမတွေမန်းတွေတို့မဟုတ်ကပလာရီတို့အကလေးတွေစာတင်ညတယ်လေပါပါတင်လိုက်တော့ကလေးတွေကစာတင်တော့ကလေးတွေလည်းစာတော့တတ်သွားတယ်တတ်ပါပါသူကလက်အေးတို့မန်းတွေတို့မှာကစာကကြောက်သလားကြောက်ပါပါတကယ်တူတာသူတို့တတ်တဲ့စာတွေလိုက်သွားတယ်သူတို့ကြောက်သွားမှာတတ်ပါပါအဲ့သူတို့တတ်တဲ့စာကကလေးတွေစီလိုက်ခဲ့လားကလေးတွေစီတာမလိုက်တာကလေးတွေမှာကစာကတော့တတ်တာဟောဒါဖြင့်မလိုက်တာသိရင်ပါပါပါဘုရားအဲတတ်လို့မกินတာသိရင်ဟောအဲ့ဒါကျေးဇူးရှင်ဆရာတော်ဘုရားကြီးလောကီဥပမာနဲ့ကျွတ်တူကိုဆုံးမတဲ့သဘောနော်ဒါဖြင့်လိုက်လဲမလိုက်ဘူးအဲ့လဲမကြည့်ဘူးရှင်းပြီနော်ဒါတော့အနန္တရနိယုတ်တာစိတ်တသီတိကဓမ္မပြုပ္ပန္နနာစိတ်တသီတိကနံဓမ္မနာအနန္တရပစ္စည်းနာပစ္စည်းရောလို့ဘုရားကလည်းပဋ္ဌာန်းနဲ့ကိုကျွတ်တူကေတင်ရတဲ့သဘောအနန္တရနိယုတ်တာဆိုတာစိတ်စေတ္တိယုတ်ဆိုတဲ့ပရမတရားတို့ဒီရည်နိယုတ်တာချုပ်ကြကုန်ပြီရှင်းပြီနော်သို့တော့ချုပ်ပြီမဲ့ပြုတ်ပါဏနာအလားတူဖြစ်တယ်လို့ဘုရားရှင်ပြောရတယ်နော်မှန်ပါဗျာဒါပြန်စိတ်စီတည်းရုပ်တည်ချုပ်တာချုပ်ပါဗျာဖြစ်တော့လေအလားတူဖြစ်တဲ့စိတ်စီတည်းရုပ်တည်ပဲရှင်းပြီနော်ဒါပြန်ချုပ်တာပြီးတော့ချုပ်ပါဗျာဖြစ်တာပြီးတော့ချုပ်ပါဗျာစိတ်ပဲစီတည်းပဲရုပ်ပဲလို့ပြီးတော့တက္ကာတိရှင်ပေါ်ဟောပဋ္ဌာန်းဒေသနာတော်ကြီးမှလည်းအလုံးကိုဟိုဘက်ကယူကြဖတ်ကြတန်ခါတော်ရှင်မြတ်ဒီยุทธาปัดเลยอลุจีญูเสียเนาะครับๆโดยจีญูอยู่เนี่ยตองมะติมันเนี่ยลำไม่สู้มาเลยเด้ดิฐิพี่เอาຫນလုံးຕົ້ນດັດກໍຢູ່ວ່າပါເດຊິຊິມີเนาะເອພິດກະມາຕະຄາເດປະຖານກະສາກວຍເມດຸພະຍາຊິງກະອະເມນາປີ້ເກເດອັນດ້ວຍບໍ່ກວຍອອງສຸກຸລົມຍາຈີດີຕະຄາເດປະຖານຢູ່ກວຍຈີດີຈင်းບາຈາດາແລະຈຸດດູກະອາປີ້ຍາມະຕູຍາມະຕ້ານຍາມະປູໂຊຍາມະຕະບໍเนาะครับໃດທີ່ໂຕຍຈຸດດູຕີດີເດອະລຸອີຈີດີເດອັນດ້ວຍດິຖິມະປຸດຢູ່ອອງເບສົງກະဘုရားရှင်ကိုယ်တော်မြတ်ကြီးဖြုတ်ပေးခဲ့တယ်မှန်ပါဘုရားဘုဆုံးကဘုရားရှင်ကိုယ်တော်မြတ်ကြီးဖြုတ်ပြီးပါဘုရားဒါပြန်အလုံးပြုတ်ကြပြီပေါ့ဟုတ်ပါဘုရားဒါပြန်ဒီအစမှာပြုတ်သွားတာကအသိနဲ့ပြုတ်တဲ့အတွေ့ညာတပရိညာနဲ့ပြုတ်ပြီးသုလသောတပန်ဖြစ်တဲ့အစလို့မှတ်လိုက်ဟုတ်ပါဘုရားနံပါတ်၁အစဒီပါတဲ့သုလသောတပန်ဖြစ်တဲ့အစသဘောပေါက်ပြီနော်တိုင်းတဲ့ကျွတ်တူခင်ဗျားတို့ကသုလသောတပန်ဖြစ်တဲ့အစလို့ဆိုတဲ့ဒီအစမှာသိကြတဲ့သိကြအောင်စင်ကြအောင်ကျွတ်တူကကျွကျစားစားလေးနဲ့နှလုံးသွင်းရမှာနော်ဟုတ်ပါဘူး။ဒါကြိုင်ကြိုက်တူချုပ်ကြပါဆိုဒီအစက်ကိုပဲတဲ့လူတယောက်သေးတယ်ဆိုတာကအတက်ထွက်တာမဟုတ်ဘူးယုံနာအနိစ္စရောက်တာလို့မှတ်ကြ။ဟုတ်ပါဘူး။ပါတယ်ယုံနာအနိစ္စရောက်တာ
ထွက်သွားတာမဟုတ်ဘူးနော်ယုံယုံနံယုံအနိစ္စရောက်တာယုံယုံနံယုံအနိစ္စရောက်တာသို့သော तू ကမဲလေးတံဘူလေးတံမရသေးတော့အလားတူယုံနံကြမ်းဖြစ်တာအလားတူယုံနံကြမ်းပြီးတော့ဖြစ်တာဖြစ်တဲ့နေရာမှာလေတဲ့အဲအနိစ္စရောက်ကံဒီကုသိုလ်အကုသိုလ်အရာဖြစ်ရတာသဘောပေါက်ပြီနော်ဒါပေမဲ့အနိစ္စရောက်ကံဒီကုသိုလ်အကုသိုလ်အရင်မကြည့်ဘူးလားသိကြည့်တယ်သဘောပေါက်ပြီနော်ဒါဖြင့်လူတယောက်အသက်ထွက်တာလားယုံနာအနိစ္စရောက်တာလားအဲလူတယောက်ဘဝကူးတာလားယုံနာအနိစ္စရောက်တာလားဟေးလူတယောက်ဘဝပြောင်းတာလားယုံနာအနိစ္စရောက်တာဩအဲ့တော့အနိစ္စရောက်သွားတော့ဦးဇင်းတို့တခါတဲ့အမြဝီနီးတောင်မှဆရာတော်ပြတင်းနေတယ်နော်အဲဥပမာခင်ဗျားတို့ကိုအင်းကအတေဘက်ကအမီးပဲဆုံးမယ်အပီးပဲဆုံးမယ်တာပဲဆုံးမယ်တမီးပဲဆုံးမယ်ရောက်တော့အနိစ္စရောက်တဲ့ဆူကြသူပေါ့ဗျာအဲအနိစ္စရောက်သွားတဲ့အမီးယုံဏနှစ်ပတ်အနိစ္စရောက်သွားတဲ့အမီးဒီဘဝတည်းမှာယုံဏပြန်ပြီးတော့ဖြစ်ခဲ့သည်ရှိတော့ယုံဏဖြစ်တဲ့အမီးကိုရည်စူးပြီးတော့တမီးဒီအမြဝိပါတဲ့အမီးရဲ့ရောက်ရကသာတုပေါ်ပါလို့ဆိုလိုက်လို့ရှိရင်ဖြင့်အဲ့ဒါဒိဋ္ဌိပြုတ်ပြီးတော့အမြဝိတဲ့နိဗ္ဗာန်တဲ့ဩရှင်းပြီနော်ပြဒိဋ္ဌိပြုတ်ပြီးတော့အမြဝီလိုက်တဲ့အတွက်ဝီတဲ့လူမှလည်းဒိဋ္ဌိပြုတ်တဲ့အတွက်သောတာပန်တည်တယ်မှန်ပါဗျာကိုယ့်ဘက်မှာလည်းအကြောင်းတည်းအခွင့်သာလို့ကိုယ့်ဘက်ကဘဝတည်းမှာထောက်နောက်ထပ်ဖြစ်တဲ့အမိကလည်းအဲအကြောင်းတည်းဆိုင်လို့သာဓုခေါ်လိုက်ရရင်ကျွတ်တမ်းဝင်မယ်ဟုတ်ဒါဖြင့်အမြလည်းဝီကြရမှာရှင်းပါဗျာရှင်းပြီနော်ဘုရားဝီနည်းလေးလည်းခင်ဗျားတို့ကိုယ်လည်းအပြစ်လွတ်အောင်မှန်ပါဗျာအမိမှလည်းအကျိုးများမှန်ပါဗျာကိုယ်လည်းအပြစ်လွတ်အောင်နော်ကျွတ်တူကအရင်ဆုံးကတော့တွားလေသည်အမြအမြနဲ့လှုပ်ရှင်လှုပ်ကြဘူးဗျာရှင်းရတယ်နော်တွားလေသည်အမြအမြဆိုတော့အကုန်လုံးပဲထွက်သွားတယ်လူလူဟောဒီလိုမလာဘူးလားလားဒါဖြင့်အခုတော့တွားလေသည်လှုပ်အောင်မလားဟောမလှုပ်နဲ့တော့နော်ရှင်းပြီနော်ဥပမာကိုအင်းကဒူလေးတွေသူမလေးတွေသမီးလေးတွေဘာလေးအနိစ္စရောက်တယ်ဟောယုံနာနှမအနိစ္စရောက်တဲ့သမီးကြီးနောက်ထပ်ယုံနာပြန်ရဖြစ်ခဲ့ပြီးရှိတော့ယုံနာဖြစ်တဲ့သမီးကိုကြီးမှန်းပြီးတော့အမိဒီအလူအမြဝူပါတဲ့သမီးဆိုလိုက်တော့ဂိုင်ကုမှလည်းအပြစ်လွတ်သွားတယ်မှန်ပါဗျာအောင်မလီအပြစ်မှအကြီးကြီးအပြစ်လွတ်တာနော်မှန်ပါဗျာဒိဋ္ဌိဖြစ်လွတ်သွားတာမှန်ပါကိုယ့်ဘက်ကကိုအနိစ္စရောက်သွားတဲ့သမီးမှလည်းအကြောင်းတင်လို့အခွင့်သာလို့သာဓုခေါ်လိုက်ရကျွတ်တံဝင်သွားတယ်မှန်ပါဂိုင်နှူးနှူးကအကျိုးမများဘူးလားမှန်ပါဗျာဒါပေမဲ့အဲ့ဒီအကျိုးများနည်းလေးဆရာတော်ဘုရားကြီးသင်ပေးလို့ဦးဇင်းတို့တတိပေးတဲ့သဘောလို့မှတ်ကြပါမှန်ပါဗျာကိန်းတာပြန်ဒီအစကျင်းတ်ကြပြီနော်မှန်ပါဗျာအဲဒီအစမှာကျင်းတ်တဲ့အတဲ့နံပါတ်1အစကိုကျွတ်တူသွားရမယ်မှန်ပါဗျာနံပါတ်1အစကိုသွားရမယ်ရှင်းပြီနော်ရှင်းပါတယ်အဲနံပါတ်1အစဆိုတော့ကိုင်းခင်ဗျားတို့ကာမဘဝပိအသင်္ခါရပစ္စယဝိညာဏဩဒါပြန်ဝိညာဏသင်္ခါရပစ္စယဝိညာဏသင်္ခါရပစ္စယဝိညာဏရှင်းပြီနော်ဒါပြန်ဒီဘက်ကသင်္ခါရပြစ်ပြုတ်ရုပ်တို့ပြစ်စုံပါဝိညာဉ်ကမစားဘူးလားဩနံပါတ်1အဆက်ကိုလာရမှာနော်ဝိညာဉ်ပြီးတော့နာယုနာယုပြီးတော့သာနာသာနာပြီးတော့သတ္တသတ္တပြီးတော့ဝိညာဟောဒါခဏ၅ပါးပြည့်သွားပြီဝိညာဉ်နာယုသာနာသတ္တဝိရဏဒီတော့ဒီခဏ၅ပါးတဲ့ကျုပ်တို့ကအဲဒီတိုင်းနေတဲ့ပုဂ္ဂိုလ်များသလားရှားလားဟုတ်တယ်ဒီတိုင်းမနေဘူးတဲ့ဒီခန္ဓာ၅ပါးကြီးကိုကျွတ်တော့ငါတဲ့လူတွေယောက်ျားတဲ့မိန်းမတဲ့ထင်ညက်ပြန်တယ်လို့ထင်လိုက်တော့ငါလို့ထင်ငါကငါခင်မဲ့ဩငါသားလို့ထင်ငါသားကိုခင်မဲ့ငါသမီးလို့ထင်ငါသမီးကိုခင်မဲ့ခင်လိုက်တော့ဟောဝေဒနာပစ္စယဟောကငါကဒီတိတူလာပြီခန္ဓာက၅ပါးနောက်တူတာကတဏ္ဏနော်တဏ္ဏမလာဘူးလားလားကတနာလည်းတော့ခင်မာတယ်ဆိုခင်ယူနဲ့จิตတို့ရပ်ပါမလားမရဘူးတဲ့ငါတန်းကသမီးဆိုတော့အမိပဲခွေးကျင်တယ်လေလားကနော်မခွေးကျင်တာကတခြားလားဥပါဒဏ်ဟောအပြင်တဏှာပြီးပါလာတယ်ဟောဥပါဒဏ်လာပြီနော်ဒါဥပါဒဏ်လာတော့ငါတန်းကသမီးနဲ့မခွေးကျင်ပါဘူးဆိုတော့จิตတို့ခင်များတို့မှာမခွေးကျင်ရင်ဒီကိစ္စပြီးမလားမပြီးဘူးတဲ့ตาစားဖို့သမီးစားဖို့ตาจ้องထားဖို့သမီးจ้องထားဖို့အေးလို့ရလိုက်ရ၊ခိုင်းလိုက်ရတာနေ့တွက်ကနေဝင်ပဲရှိမှမနာရဘူး။ဒါပေမဲ့အဲ့ဒါလို့လို့ရခိုင်းရတာဒီကာယကံဝစီကံမနောကံနေနဲ့လို့ခိုင်းနေရတဲ့အတွက်ကာမဘဝ။ဟော။ကာယကံဝစီကံမနောကံနေနဲ့လို့ခိုင်းနေရလို့ကာမဘဝ။ဟော။လို့ကာမဘဝလည်းပြီးရောမသိသေးရင်ဝိညာဉ်ကပြန်စားတယ်။မသိသေးရင်ဝိညာဉ်ကသာဟော။ဝိညာဉ်ပြီးရင်နာယုနာယုပြီးရင်သာနာသာနာပြီးရင်သတ္တသတ္တပြီးတော့ဝေဒနာဝေဒနာပြီးတော့တဏ္ဏတဏ္ဏပြီးတော့
ဥပါရံပြီးတော့သမ္မာဘုရားပြီးတော့ဝိညာဉ်အလေးဇာတိမလုံနဲ့နော်ဇာတိကတိမရမယ့်ဇာတိလို့မတိရတဲ့အတွက်ဇာတိမရောက်နဲ့တော့ဒီဝိညာဉ်ကိုပြန်လာပဲသမ္မာဘုရားပြီးရင်ဝိညာဉ်ကိုပြန်လာပဲရှင်းပြီနော်ဒါပေမဲ့ကျုပ်တို့ခန္ဓာထဲမှာဝိပဿနာမရှိလို့မဲ့လူစေပေးတာဒီတိုင်းနေသွားကြမယ်ဆိုဒီရှင်းမျိုးလဲနေတာဒီရှင်းမျိုးလဲနေတာဒါပေမဲ့ဒီရှင်းမျိုးကအဲဝိညာဉ်နာယတနာဘဒဝိရဏတဏဥပါရံကာမဘဝရှင်းပြီနော်ဘယ်နှမျိုးတို့ရှင်းမျိုးဒါပေမဲ့ရနေတာက9မျိုးနောက်ထပ်ခင်ဗျားတို့မနေတတ်လို့ဖြစ်တာက2မျိုးအဲ2မျိုးကဘယ်သူတို့တဏဥပါရံကာမဘဝပြန်ပေါင်းလိုက်တော့ဘယ်နှမျိုးရှင်းမျိုးသဘောပေါက်ပြီနော်ဒါပေမဲ့အဲ့ဒီရှင်းမျိုးကလူတိုင်းမှာဖြစ်တာလားလို့မေးရင်လူတိုင်းမှာမဖြစ်ဘူးတဲ့ဝိပဿနာမရှိတဲ့ပုဂ္ဂိုလ်မှာဖြစ်တာရှင်မျိုးကဝိပဿနာမရှိတဲ့ပုဂ္ဂိုလ်မှာဖြစ်တာတဲ့ရှင်မျိုးမှာလေတကယ်ကိုဉာဏ်နဲ့ခွေးချမ်းစိတ်ပြအောင်မယ်ဆိုရင်ဖြင့်ငါးမျိုးကလောင်စာငါးမျိုးကလောင်စာသုံးမျိုးကမီးဩကိလေသာကမီးလေခန္ဓာကလောင်စာလေအဲဝိညာဉ်နာယတနာဖတ်တာဝိညာဉ်ခန္ဓာကပါတော့လောင်စာတဏဥပါရံကာမဘုရားကမီးရောဒါဖြင့်အကယ်၍သာဝိပဿနာမရှိခဲ့ရင်လောင်စာနဲ့မီးကတွဲနေမယ်ခင်လောင်စာနဲ့မီးတွဲပါဘူးဆိုရင်တော့ဒီတိုင်းနေရမှာလားလောင်ရမှာလားဟောကဲဒါဖြင့်ဖြစ်ပြမရှိလို့ဝိပဿနာအမထုတ်တဲ့ပုဂ္ဂိုလ်များမီးလောင်နေတယ်လို့မှတ်ကြဟောဖြစ်ပြမရှိလို့ဝိပဿနာအမထုတ်ရင်မီးလောင်နေတယ်ဟောဒါဒီပုဂ္ဂိုလ်အကဲခါနော်ငါဖြစ်ပြမှရှုမိရလားဝိပဿနာမှအားထုတ်ရလားလို့ပုဂ္ဂိုလ်ကိုနှလုံးသွင်းလိုက်တော့အာမထုတ်ရင်မိလောင်နေပါဘူးအာမထုတ်ရင်မိလောင်နေပါဘူးအဲမိလောင်နေပါတယ်ဆိုတော့အနည်းကောင်းလားအနည်းဆိုးလားမိလောင်ပါဘူးအနည်းဆိုးနော်မိလောင်နေရင်အနည်းဆိုးပါဘူးအဲဆရာကောင်းတမကောင်းတွေတွေ့ကြတယ်ဆရာသမားအဆိုးမှရကြပြီဆိုရင်တော့ကျုပ်တို့ဝိပဿနာဖြစ်ဖြစ်ရှုကြမှာပေါ့ဗျာ။ဒါရှုလိုက်တော့ခန္ဓာတဲ့ပိုးကျင်နာပိုးပိုးပိုးတဲ့ဓမ္မကဖြစ်ဖြစ်သိတာကမြတ်ဩ။ဒီတော့ခန္ဓာနိရောဓတဏှာနိရောဓရှင်းပြီနော်။ဒုက္ခန္တနိရောဓတဏှာနိရောဓဆိုတော့ဝေဒနာနောက်ကတဏှာမလား။မှန်ပါဗျာ။တဏှာမလားရင်ဥပါဒံလဲ။မှန်ပါဗျာ။ဥပါဒံမလားရင်မှန်ပါဗျာ။ဩ။ဒါမှမဟုတ်ဒီလိုမြင့်မြင့်သွားပေါ့။မြင့်မြင့်သွားပြီလေ။ကြံတဏှာဥပါဒံကာမမလာတော့ပဲဒီမိငိမ့်တာပေါ့ဒါဆိုဝိပဿနာရှုတဲ့ပုဂ္ဂိုလ်ဖြစ်ပြရှုတဲ့ပုဂ္ဂိုလ်မှာမိငိမ့်နေတဲ့ပုဂ္ဂိုလ်လို့မှတ်ကြဟောဝိပဿနာရှုလို့ဖြစ်ပြရှုရင်မိငိမ့်နေတာဟောဒါပစ္စုပန်ခန္ဓာပြောနေတယ်နော်အဲဒါဖြင့်မိငိမ့်တာနဲ့မိလောင်နေတာဘယ်ဟာကြိုက်လဲဟုတ်ကဲ့လားယူယူပြောပါလေခင်ဗျားတို့ဘာမှမကြည့်ပြီးတော့ဟင်းွယ်နိုင်နိုင်နေတာပြီးတော့မကြက်ဘူးမကြက်ဘူးနဲ့သူ့ရှေ့ဟင်းွယ်ပြောင်းသွားတာရှင်းညာပြီနော်ကဲဒါပဲတိတိကျကျတွေ့လိုက်တော့မှကျုတ္တတရီသည်တကယ်ကြတော့ဝိပဿနာမရှိမီးလောင်နေတာဝိပဿနာမရှိရင်ခပီးတောင်းနေပါတယ်ဆိုတော့ကဲကျွန်တော်တို့စဉ်းစားကြလေကဲအနည်းကောင်းလားအနည်းဆိုးလားပုဂ္ဂိုလ်ကဝိပါမှုနော်ဒီတော့ဓမ္မကြီးတို့ကအဲကိုယ့်ကိုယ်ကိုဝိပဿနာမရှိရင်ဟောငါအနည်းဆိုးပါလားငါအနည်းဆိုးနေပါလားငါအနည်းဆိုးနေပါလားလို့ကဲကိုယ့်ကိုယ်ကိုနည်းနည်းလေးသတိမရှိသင့်ဘူးလားသိလားဒါအနေဆိုးနေတာဒီမှာအနေကောင်းတဲ့ဘက်ကြောင်းနေမှာပေါ့ဗျာ။ဒါနဲ့အနေဆိုးနေတာမှမသိတဲ့ပုဂ္ဂိုလ်အနေကောင်းတဲ့ဘက်ကိုမကြောင်းနေမှာဘူး။ရှင်းပြီနော်။ဒါဝိပဿနာမရှိတဲ့ပုဂ္ဂိုလ်မှာအနေကောင်းလားအနေဆိုးလား။အနေဆိုးပါဗျာ။ဒီနေ့ကြောင့်အနေဆိုးလို့ကျုပ်ဖြစ်တိုက်နဲ့ဒါနဲ့စိင်းနဲ့ရွှေနဲ့ကားနဲ့လင်းနဲ့မြန်းနဲ့ပြောလို့မောလို့ကြွားလို့ဗျာ။တပြက်တော့အနေကောင်းတာပဲရှိတုံးလို့မေးဦးမှာ။ရှင်းပြီနော်။ဟုတ်ပါတယ်အဲ့ဒါလောကမျက်စိနဲ့အကန့်မြင်နေတာကိုဗျာ။ဒါအဲ့ဒါကဘုသူရင်းနေတာတော့အကန့်နေမြင်တာဘုသူမျိုးတော့ရှင်းပြီနော်အကန့်ဆိုတာကိုယ်ခန္ဓာจิตစဉ်ကိုမမြင်တဲ့ပုဂ္ဂိုလ်အကန့်ပဲရှင်းပြီနော်ဘလောက်ပြမျက်လုံးကြီးကတခါတည်းဈေးခွက်လောက်ကောင်းနေနေလို့ဝင်းလောက်ဝိုင်းနေနေရှင်းရတယ်နော်တကယ်ကိုယ်ခန္ဓာจิตစဉ်မှာကိုညာကမမြင်ရင်ဒီပုဂ္ဂိုလ်ဒီအကောင်းလားအကန့်လားဟုတ်ကဲ့ဒါကြောင့်ဦးဇင်းပြောတာဗောတကယ်လို့သူဗျာတိုက်နေဒါနဲ့စိတ်နဲ့ရွှေနဲ့လေနဲ့မရနဲ့တာနဲ့သမီးနဲ့တပည့်တို့ကြိုကြိုပွားပွားမုံမကြွားကြတပည့်တို့တပည့်တို့ထိတ်ဆုံးကဗျာဩတချို့ကပါဇက်ကမြေပြီးတော့လာချင်းလာမလီလာလိုက်တော့အဲ့ဒါအကန့်ကပြောတာလို့မှတ်လိုက်ဩဒါဘူးကပြောတာလေအကန့်ကပြောတာဘယ်နှကြောင့်ကန့်တော့မိလောင်နေတာကိုမမြင်လို့ရှင်းပြီနော်ဘယ်နှကြောင့်ကန့်လဲမိလောင်ဩကန့်သဘောပေါက်ပြီနော်
သူတို့သူများကိုအပြစ်ဆိုဘူးလားကိုကိုကိုသတိထားဘူးလားဟုတ်ပါဘူးသူများကိုအပြစ်မဆိုရဘူးနော်ကိုကိုကိုသတိထားလိုက်ဩငါဝိပဿနာမရှိရင်မီးလောင်နေပါလားဝိပဿနာမရှိရင်မီးလောင်နေပါလားဆိုတော့ကိုအနေဆိုတာပေါ်မှာပေါ့ရှင်းပြီနော်ဒါပြန်အနေဆိုလေးရှင်းရပြီနော်ရှင်းပါတယ်ဗျာအဲဒီတော့မဖြစ်ဘူးအနေဆိုနေရင်ဖြင့်ကိုကျိုးနေပေါ့အနေဆိုနေရင်ပေါ့ကဲကဲကိုကျိုးမနေရအောင်အနေကောင်းနေတော့မယ်ဆိုလိုက်တော့ဝိပဿနာရာရှုမဲ့ဆိုဝေဒနာကဖြစ်ပြက်သိတာကမဲ့ဩဒါတော့ဝေဒနာနိရောဓာဩကဲနေဝေဒနာနဲ့ကတဏ္ဏမလားဥပါဒံလဲကံလဲမလားဩကဲတော့မင်းမငြိမ်းဘူးလားအဲမင်းမငြိမ်းတော့မင်းငြိမ်းတာတခြားလားနိဗ္ဗာန်နိဗ္ဗာန်သဘောပေါက်ပြီနော်ဒီတော့ဒီနိဗ္ဗာန်ဒီจิตုတရားမင်းကြီးကတခါတည်းအရာဝင်စင်ကြီးစီးလို့နောက်ကမောင်မမိတ်တန်းင်းနဲ့နောက်ဥယျာဉ်နဲ့ထွက်လာဘာလဲလမ်းရောက်တော့ तू ကနိဗ္ဗာန်ရတယ်ဆိုအလွန်ချမ်းသာတယ်ချမ်းသာတယ်လို့ငါကြားဘူးတယ်ပေါ့လေအဲ့တော့ငါနိဗ္ဗာန်ရကျင်လိုက်တာနိဗ္ဗာန်ရတဲ့ဤလီဘုသူကြီးကသွားတောင်းရမလဲတရားမင်းကသူကနိတော့မြင်တာတဲ့အဲလူကြီးမှာတော့ဖျားပွင့်နေတယ်အဲ့တော့ဖျားကြည့်သွားပဲနိဗ္ဗာန်ရောက်တဲ့ဤလီတော့တောင်းအောင်မှာပဲဆိုပြီးတော့သူ့ပါတဲ့နောက်လိုက်ဘုဘစီဒီစေတာကြီးအားလုံးအချမ်းရန်ဤကိုဟေးမောင်တို့ခဏရကြငါလူကြီးဖျားကြီးခဏပေါ့ဦးမယ်ချင်းချင်းပြန်လာမင်းတို့စောင့်နေကြချင်းရတယ်နော်ဒီတော့နာမီဘီယာဒီနဲ့တခါတဲ့အပေါင်းအသင်းတွေအချွေရန်တွေတခါတဲ့ပိသက်ကြီးတွေစောင့်ပြီးတော့နတ်ဥယျာဉ်ရှိနေကြရမင်းကြီးကဘုရားရှိရောက်ရောက်တော့ဘုရားရှိကိုယ်တော်ကြီးကိုအရှင်ဘုရားတကယ်တော့နိဗ္ဗာန်ရောက်ရင်အလူချမ်းသာတယ်လို့ကြားတယ်သိကြားဘူးတယ်ဘုရားနိဗ္ဗာန်လို့တည်းနည်းပြီးအရှင်ဘုရားတော့သိနိုင်မှာကပြီးစမ်းမှာပေါ့ရှင်းပြီနော်အဲနိဗ္ဗာန်ရောက်တဲ့နည်းလေးပြီးစမ်းမှာလို့ဆိုလိုက်တော့ဘုရားကပြောတယ်ဘုရားမြင်တဲ့ခန္ဓာနောက်ကတဏှာမလိုက်စီနဲ့ဩခန္ဓာကြောက်တော့အရှင်ဘုရားနိဗ္ဗာန်ရောက်ရင်အလူချမ်းသာတယ်လို့တပည့်တို့ကြားမှုတပည့်အရှင်ဘုရားအဲ့ဒီချမ်းသာရောက်နိဗ္ဗာန်ရောက်တဲ့နည်းလေးပြီးစမ်းမှာလို့တရားကဘုရားမလျှောက်ဘူးလားဟုတ်ပါဘူးခင်ဗျာကြောက်လိုက်တော့ဘုရားကတရားမင်းနဲ့နိဗ္ဗာန်ရောက်ချင်ပြီနဲ့ခန္ဓာနောက်ကတဏှာမလိုက်စီနဲ့ဩခန္ဓာနောက်ကတဏှာမလိုက်စီနဲ့ဩရှင်းပြီနော်ခုနစိုးစိုးကလည်းဦးဇင်းတို့ပြောခဲ့ပြီနော်ခန္ဓာနောက်ကတဏ္ဏမလိုက်တော့ဟောလောင်စားလောင်အတိုင်းဖျားတို့မိမငိမ့်မလားငိမ့်တာဩအဲမိငိမ့်တာပါနိဗ္ဗာန်ဟောအဲဘုရားဟောနဲ့မကြိုက်ဘူးလားဩခန္ဓာနောက်ကတရားမင်းနဲ့တဏ္ဏမလိုက်ပါကြီးတဲ့တဏ္ဏမလိုက်ရင်နိဗ္ဗာန်ရတာပဲတဲ့ဩခန္ဓာနောက်ကတဏ္ဏမလိုက်ရင်နိဗ္ဗာန်ရတာတရားမင်းကအလွန်သဘောကျအရှင်ဘုရားကောင်းလိုက်တာကောင်းလိုက်တာဘုရားတဲ့အရှင်ဘုရားမပွင့်ငါတပည့်တော်ဖြစ်နေတဲ့တရားပါတဲ့ဩတရားကဘုရားမပွင့်ငါဖြစ်တဲ့တရားနော်အဲအရှင်ဘုရားကတရားအရှင်ဘုရားမပွင့်ရင်ဖြစ်တယ်တပည့်တော်မှာတဲ့ဒီလိုအမေးတွေဘယ်သူမှမဖြေနိုင်ဘူးတဲ့ဟောဒီအမေးတွေဘယ်သူမှမဖြေနိုင်ဘူးခုလည်းအရှင်ဘုရားဖြစ်ပြီးရှင်းရှင်းလင်းလင်းကြားခွင့်ရပြီပြသိခွင့်ရပြီဗျာတဲ့တို့တော့တဆင့်တက်ပြီးမြင့်ကျင်มาသေးတယ်ဟောတရားကတဆင့်တက်ပြီးတော့မြင့်ကျင်ဒါဖြင့်ခန္ဓာနောက်ကတဏ္ဏမလိုက်အောင်တဲ့ဘာလို့ရမလဲဖေဟာဟောရှင်းပြီနော်ခန္ဓာနောက်ကတဏ္ဏမလိုက်အောင်ဘာလို့ရမလဲတဲ့တရားကမိပြီနော်ပြီးတော့ဘုရားကပြောတယ်ခရဝရမြင်အောင်ကြည့်ဩခရကကုဏဝရကပျောက်တာကုဏပျောက်တာပြစ်တာကိုမြင်အောင်ကြည့်ပါရှင်းပြီနော်အဲ့ဒါလို့ကုဏပျောက်တာပြစ်တာကိုမြင်အောင်ကြည့်သွားမယ်ဆိုတရားမင်းတဲ့ခန္ဓာနောက်ကတဏ္ဏမလိုက်ပါဘူးတဲ့ဩခန္ဓာနောက်ကတဏ္ဏမလိုက်ခုလက်ကြည့်လေခင်ဗျားတို့အာယုံတွားရတိုက်လို့ဥမာမြင်စိတ်ကလေးပေါ်လာတဲ့ခန္ဓာပဲနော်အာယုံတွားရတိုက်လို့ကြားစိတ်ကလေးပေါ်လာလဲခန္ဓာပဲအာယုံတွားရတိုက်လို့ခင်ဗျားတို့နာမ်စိတ်ကလေးပေါ်လာလဲခန္ဓာပဲအခန္ဓာကြီးပေါ်လာနော်အဲ့ဒီပေါ်တိုင်းပေါ်တဲ့နာခင်ဗျားတို့ကအော်ဒါလေးပြည့်သွားပြီဒါဖြစ်ပြည့်ပြီပြည့်သွားပြီဖြစ်ပြည့်ပြီလို့ရောက်တာပြည့်တာခင်ဗျားတို့ကမြင်အောင်ကြည့်ကြည့်မြင်မယ်ဆိုရင်တဏှာလာသေးလားဟောလက်ပြီးဘုရားဝရနဲ့ကြိုက်နေပါဘုရားဝရနဲ့မကြိုက်ဘူးလားကြိုက်တယ်သဘောပေါက်ပြီနော်ဒီတော့တရားမင်းကြီးကအလွန်ဝန်းတာလိုက်တာအရှင်ဘုရားတေးကောင်းနေဖေ။အရှင်ဘုရားဟောတယ်ဒီကတေးကောင်းမှလားဗျာ။တပည့်တော်ဝန်းမြောက်လိုက်တာသာဓုသာဓုသာဓုတို့သုံးကြိမ်ခေါ်ပြီးတော့အရှင်ဘုရားတပည့်တော်တို့ကိစ္စတွေကများတယ်ဖေ။အရှင်ဘုရားကလည်းဟောလို့သိပြီးဖေပြန်တော့မယ်။ဘုရားမြတ်ဟောအာထုပ်ပေါ်လို့မပါဘူးရပြန်တော့မှာတဲ့ဟော။တနေ့တို့တကကြီးတို့။ဘုလိခင်ဗျားတို့နေလေလေးကြမှာလားပြန်တော့မယ်ပြီးတော့တရားပွဲပြီးဟော။ရှင်းရပြီနော်။တရားမင်းကြီးကလေတပည့်တော်လူဆိုတာတပည့်တော်အဲတတ္တဝါကြီးဆိုတာဗျာတဲ့အလုံးကိစ္စများပါတယ်ဗျာဒါကြောင့်တပည့်တော်ဥယျံဝမှာမိဖုရားကြီးတွေနဲ့မူကြီးတွေမကြီးတွေစိတ္တကြီးတွေချပစ်ခဲ့တယ်ဗျာခဏထပ်ပစ်ခဲ့ပါတယ်အဲတပည့်တော်အရှင်ဘုရားအထုနီးပြီးတော့ရပြီပြန်တော့မယ်တဲ့ဟော
အထုံနီးရပြီအထုံမယ်လို့မပါဘူးမပါဘူးပါပါပြန်တော့မယ်တဲ့ဟုတ်ဘယ်နေတော့ခင်ဗျားတို့ကောခင်ဗျားတို့လာပြီပြန်တော့မယ်သဘောပေါက်ပြီနော်ကျဲတော့တေးတရားမင်းနဲ့ပြီးသူဟိုးဗျာတရားမင်းကလည်းပြန်တော့မယ်ဗျာတဲ့တပည့်တော်မိဖုရားကြီးကြီးစောင့်မိဖုရားတဲ့မင်းမိဖုရားကြီးကြီးစောင့်နေပါဘူးခင်ဗျားတို့ကောဝဒီလိုပဲအုံမလေးသူတို့ဟာဒီမှာမိဖုရားတော်ဖြစ်ရကုန်သဘောပေါက်ပြီနော်စောင့်နေတယ်ဗျာတဲ့တပည့်တော်ပြန်တော့မယ်သာဓုခေါ်ပြီးတော့ဉာဏ်မင်းကြီးပြန်သွားမှန်ပါပါဗျာတဲ့အဲ့ဒီဉာဏ်သာဓုတို့ခေါ်တဲ့အတန်ဘယ်သူကကြားရှင်မောင်မောက်ကရံကိုတည်းကကြားမှန်ပါဗျာဟာဒီအတန်ကတော့တရားမင်းအတန်ပြီးကြတာပဲတဲ့အဲ့တော့ဘုရားရှိကသာဓုခေါ်တဲ့အတန်နဲ့မှန်ပါပါဗျာအဲ့တော့ဘုရားရှိကသာဓုခေါ်တဲ့အတန်ဆိုတော့ဘုရားဟောတဲ့တရားအလူကောင်းတဲ့တရားပဲတဲ့မှန်ပါပါဗျာအဲ့ဒီတရားကိုဘုရားပံမိတယ်သိတော့သိမှာပဲသူတို့ဘုရားဆိုတော့ဂုံကကြီးလွန်းနေတဲ့ယုတ်ပြဲမြစ်လို့မလွယ်ဘူးတဲ့မှန်ပါဗျာဂိုင်းငါတရားမင်းစီလိုက်ပြီးမှာတဲ့မှန်ပါဗျာတကူရှင်ရဲ့တကူပြိုင်တော့မလို့မှန်ပါဗျာတရားမင်းကလည်းတကူရှင်လေမှန်ပါဂျင်မာမောက်ကလည်းကုရမြတ်ကြည့်လေတကူရှင်ဂိုင်းဘုရားမိရတာတဲ့ဂုံကြီးတဲ့ပုဂ္ဂိုလ်ဆိုတော့မီးရကတေခက်မဲတဲ့အဲ့တော့တရားမင်းကလိုက်မိနေတယ်ပြီးတော့ရှင်မောင်မောက်လံကိုယ်တော်မြတ်ကြီးကသာဓုတံလည်းကြားတရားနောက်ကိုတခါလေသူ့ရဲ့တခါလေတကိုးတော်နဲ့လိုက်သွားလိုက်တော့နတ်ပြည်ရောက်မှန်ပါပါဗျာနတ်ပြည်ရောက်တယ်ဆိုရင်တရားမင်းကြီးကအဲ့တော့တခါလေနတ်ဥယျာဉ်ထဲမှာနတ်မိဖုရားကြီးတွေပြောပါလို့မှန်ပါမလေးသူစီတာသူမန္လာသူနန္ဒာအကုန်ပေါ့ဗျာမှန်ပါပါအဲမူကြီးတွေမာကြီးတွေနဲ့ပြောပါပြီးတော့မိမောပြီးတော့လောကစီစဉ်ခန်းနေတာပေါ့မှန်ပါရှင်မောင်မောက်လံကိုယ်တော်မြတ်ကြီးကဥယျာဉ်ဝါကဝင်လာတော့မှန်ပါတရားမြတ်ဖြတ်ဆိုမြေလို့ကြည့်လိုက်တော့ဟဲ့ဥညာကဒါကဖုံးကြီးပါလေပြောဟောတရားမင်းကတရားမင်းကဖုံးကြီးလေဖုံးကြီးဦးကြီးဘယ်နဲ့ကြောင့်ဒီအချိန်မှလာပါလေပြောဟုတ်ပါဘူးဒီအလုံးအလုံးအလိုက်မသိတဲ့ဖုံးကြီးတို့ပြောနေတာတဲ့ဟောတရားမင်းကနော်ဖုံးကြီးကပါတဲ့အလိုက်မသိတဲ့ဖုံးကြီးတဲ့ဒီတော့ကျွတ်တဲ့အိမ်ကြီးရုပ်ရက်မသွားဘူးငိုအလိုက်မသိတဲ့ဖုံးကြီးမှကြောက်တာရှင်းရတယ်နော်ကိုယ်တည်းသူတို့မှသားနဲ့သမီးနဲ့လင်းနဲ့မြန်နဲ့ပြောတို့များဦးစင်းတို့ကရောက်သွားမယ်ဆိုရင်လေတို့တော့ခွာကြတဲ့ဥဒုံဒရာမင်းနဲ့များအလိုက်မသိလားနေရန်ကိုလှုပ်ချင်လှုပ်မှာအခုလက်ကြည့်လေအလိုက်မသိတဲ့ဘုံကြီးတို့ပြောနေတာတဲ့မိဖုရားကြီးတွေတစ်ဖက်နှစ်ယောက်သုံးယောက်နဲ့ပြောနေတာဘယ်နဲ့ကြောင့်လဲနတ်ဦးရင်နဲ့လိုက်လာမှာဟောဒီဘုံကြီးတို့ခွာကြတယ်ဟောရှင်းပြီနော်ဒီတော့ကရင်မမောက်ကလာကိုရမြတ်ကြီးတဖြည်းဖြည်းလာလိုက်တော့မှတရားမင်းလာရောက်တော့အလူကိုတော်ကြီးပါလားတဲ့ရင်မမောက်ကလာကိုတော်ကြီးတဲ့ပြီးကြတော့သူကကိုယ်ကိုယ်ပြမြင်ရပြီပါပါတော့သူနဲ့အလွင်းချင်းနဲ့မိတ်ဆွေကိုဗျာတရားနဲ့ရင်မမောက်ကလာကိုရမြတ်နဲ့အလွင်းချင်းနဲ့မိတ်ဆွေတွေပါပါအရှင်ဗျာအရှင်ဗျာနတ်ဦးရင်နဲ့လိုက်လိုက်ကြွပါဗျာကြွပါဗျာပေါ့လေမိတ်ဆွေဆိုတော့လေစီးသေးကမှပါတော်ဝိတရားတော့လုတ်အောင်မှာဗျာဒီလေဝိတရားမှတချို့လုတ်လားမသိဘူးသဘောပေါက်ပြီနော်အဲ့ဒါနဲ့တရားမင်းကတရားထိုင်ခြင်းပြီလို့ရှင်မောင်ဟောတယ်ဘုရားမြတ်ကြီးကထိုင်တော်မူပြီတော့အဲအရှင်မြတ်ဘယ်နှကြောင့်လိုက်လာတာဒုတပည့်တို့သူကိုအမင်းရှိပါလက်ရမှာပေါ်တကားကြီးတဲ့စိုးစိုးတုန်းကဘုရားရှိကသာဓုခေါ်လိုက်တဲ့အတန်တကားကြီးအတန်ထင်ပါရဲ့ရှင်မောင်မောက်လံဘုရားမြတ်ကခုန်တာဘိုးဗျာတပည့်တို့အတန်ဘိုးတဲ့တပည့်တို့သာဓုခေါ်ခဲ့တာပဲတဲ့အောင်းမေတဲ့သလုတ်သာဓုခေါ်နိုင်အောင်ဆိုတော့အလူကောင်းတဲ့တရားဖြစ်မှာတဲ့ဟုတ်ပါဘူးပါတယ်တော့အလုံးကောင်းနေတရားဖြစ်မှာပြီးတော့ကျုပ်လည်းအဲ့ဒီတရားလေးတစ်စင်နာခြင်းတည်းပြပြူကြခြင်းနဲ့မှန်ပါဗျာရှင်မောင်မောက်လည်းကိုရောမြတ်ကအဲ့ဒီတရားလေးကျုပ်တစ်စင်ပြူစမ်းပါရဲ့ဟောစမ်းပါရဲ့ပေါ့မှန်ပါဗျာရှင်မောင်မောက်ကကိုရောမြတ်ကဟောစမ်းပါရဲ့ပြူစမ်းပါဆိုတရားမင်းကမေ့နေပြီဟောစရာအစာရှာမရဘူးဒီနဲ့မေ့ကိုဆက်မဖြစ်သေးတော့အေးရမေ့ရရှင်းရတယ်နော်မေ့တော့ဘယ်လိုပဲစဉ်းစားမပေါ်ဘောရတရားကြီးကလိကမများတော့မယ်ပါပါတရားမင်းကြီးပါတဲ့ကလိကမများတော့ပါဘုရားဒီတော့မှသူကအရှင်ဘုရားတဲ့တပည့်တို့အတူရာတွေနဲ့စစ်ဖြစ်တယ်ဘုရားပါစစ်ပြီးတော့တပည့်တို့ကနိုင်နေဘူးဘုရားတဲ့နိုင်တော့တပည့်တို့ကအစ်စ်နိုင်နေစစ်အောင်နေအထင်းမကြီးနေဝီဇန်တပြတ်တကြီးဆောက်ထားတယ်ဘုရားပါပါဘုရားအလူကြီးကြီးခံလာတယ်အရှင်ဘုရားလက်ကြည့်ပါဦးနဲ့တရားမင်းကလိကမလုတ်ပြီးရှင်းရတယ်နော်အရှင်ဘုရားလက်ကြည့်ပါဦးခင်ဗျာတဲ့တပည့်တော်များဝီဇံပြတ်တက်ကြီးသိကုန်တာခင်ဗျာအဲလိုက်တာပေါ့ဗျာဒါနဲ့လက်ကြည့်တော့ဒီကားကဘသူအခန်းပြီးဒီကားဘူးအခန်းပြရပေါ့လေပြောတော့သူစဉ်ပြောရင်စဉ်းစားတာစဉ်းစားလို့ကမရတရားမင်းကြီးအခန်းကြီးပြရင်စဉ်းစားတာပဲစဉ်းစားလို့မရမရတော့ရှင်မောင်လည်းကတော့အတောကလိကမညာတဲ့တရားတဲ့ပြီးတော့ကိုရမြတ်ကြီးကတခါတည်းကောင်းမြင်တဲ့အတွက်ဇန်နဲ့တဲ့လို့ဝီဇယန္တာထိခုချိမနဲ့ညှက်တာပဲဟုတ်ပါပါဝီဇယန္တာထိခုပါတဲ့ချိမနဲ့ညှက်တာချိမနဲ့လည်းညှက်ပြီးတွုတ်လိုက်တာဝုံဝုံဝုံနဲ့အကုန်လှုပ်လှုပ်တော့မှတခါတည်းနာမီးပြားတွေရောနတ်သားတွေရောနတ်သမီးတွေရောကုယူကာရပေါ့လေဟုတ်ပါပါဒါလည်းအမလေးဗျာတခါတော့မြတ်ကြောက်ပါပြီးပြန်ရှင်းပါတော့ဗျာ
တဘောပေါက်ပြီနော်ဒီတော့တပည့်တော်မှားရပြီဗျာအမှားရပြီဆင်းခဲ့ပါတော့ဗောမှန်ပါပါဒီတော့မှကိုရမကြီးကောင်းမြတ်အပြန်ဆင်းလာဂိုင်းတရားမျိုးဘာတို့ပြုစားမှန်ပါတရားမျိုးနာခဲ့တဲ့တရားချင်းပြီနော်ဒီလေဥစဉ်တော့တကူးလည်းမပြနိုင်ဘူးမင်းကမင်းတို့ခက်တော့ပါတဘောပေါက်ပြီနော်ကိုရှင်မမောကလကိုရမကြီးတကူးပြနိုင်တဲ့ကိုတော်ကြီးဆိုတော့ဂျာမင်းအမှားရတော့ဘူးဗျာမှန်ပါပါဂိုင်းဘာတို့တရားမျိုးပြုစားအရှင်တရားတဲ့တပည့်တော်ကနိဗ္ဗာန်ရောက်ရင်ချမ်းသာတယ်လို့သိတော့နိဗ္ဗာန်ရောက်တဲ့ဤလီပေးစားမှလို့ဘုရားတောင်းတာတဲ့မှန်ပါပါဘုရားတောင်းတော့ဘုရားရှင်ကခန္ဓာနောက်ကတဏ္ဍမလိုက်ရှင်နေပြီပြောတယ်ဘုရားဟုတ်ပါရှင်းပြီနော်ဟုတ်ပါအဲဥစဉ်ပြောခဲ့တာမကြိုက်ဘူးလားဟုတ်ပါဘုရားခန္ဓာနောက်ကတဏ္ဍမလိုက်ရှင်နေပြီတပည့်တော်ဆုံးမှပြီးတော့မှတပည့်တော်ကပြန်လျှောက်တာဘုရားတဲ့မှန်ပါတဏ္ဍမလိုက်အောင်ဘာလုပ်ရမလဲဘယ်လိုကျင့်ရမလဲဘယ်လိုအထုရမလဲလို့တပည့်တော်ကမေးလိုက်တော့ခရဝေယမြင်အောင်ကြည့်လို့ဘုရားရှင်ကဆုံးပါတယ်တဲ့မှန်ပါပါဘုရားဘုရားကြီးကမြင်အောင်ကြည့်လို့ဘုရားရှင်ကဆုံးပါတယ်ကဲဒီမှာလက်ကလည်းဖြစ်ပြမြင်အောင်ကြည့်လို့ဆရာတော်ဘုရားကြီးကဆုံးပါတာဒါဘုရားမရှိတဲ့နောက်ကြောက်တော့ဘုရားကိုယ်စလေကြီးပဲနော်ဒါကျေးဇူးရှင်ဆရာတော်ဘုရားကြီးဒီဘုရားမရှိတဲ့နောက်ဘုရားကိုယ်စလေကြီးပဲနော်ဘုရားနဲ့မရှိကြည့်လို့အားထားရတဲ့ကိုတော်ကြီးနော်ဒါပြန်ခန္ဓာနောက်ကဘာမလိုက်ရဘူးတဏ္ဍမလိုက်ရဘူးဟောတဏ္ဍသင်္ခရတုတ်မှာဘုရားဟောတယ်လို့မှတ်နော်ဒါန်ဒီတော့မခန္ဓာနောက်ကတဏ္ဍမလိုက်ရှင်ဘူးဆိုရင်တဏ္ဍမလာကြည့်ခြင်းပေါ်သည်တရားကိုဘာလို့ရမလဲပြည့်ပြည့်စုံရမလဲခရဝေယမြောင်းကြည့်ရရှင်းပြီနော်အဲမြောင်းကြည့်လိုက်တယ်တကယ့်ကိုတဏ္ဍလာသေးလားမလာဘူးဒါလက်ပြီဖြစ်သွားပြီနော်ကံဘုရားဟောနေဆရာတော်ဘုရားကြီးဟောတဲ့နယ်ကိုမကြိုက်ဘူးလားဒီဆရာတော်ဘုရားကြီးဟောတဲ့အတိုင်းအလုတ်လုတ်ကြည့်လိုက်တော့ကိုကျွတ်တို့မှလက်တွေမကြိုက်ဘူးလားကြိုက်ပြီရှင်းပြီနော်ဘုရားဟောတယ်နဲ့ဆရာတော်ဘုရားဟောတာလဲကြိုက်ပြီဆရာဟောတဲ့ဆရာတော်ဘုရားဟောတဲ့နဲ့ကျွတ်တို့လုတ်ကြည့်လိုက်တော့လဲကြိုက်ပြီဟောဒါပြန်သုံးချက်ကြီးပြီသုံးချက်ကြိုက်သွားပြီကဲညင်းကြအကြောင်းပါသေးလားမပါဘူးတဘောပေါက်ပြီနော်ဒီတော့မှတခါတည်းတရားမင်းကြီးကပြောတော့အုံမလီကောင်းလိုက်တာတရားမင်းတဲ့အဲ့ဒီတရားမျိုးဘယ်မိလို့ဖြစ်မလဲဗျရှင်းပြီရှင်းပြီနော်ဒါရင်ဒီတရားမျိုးမိလို့မဖြစ်ဘူးရတယ်မိလို့တော့ပါမလားပါပါဘုရားအေးတဏ္ဍသင်္ခရသုတ်စုဘုရားကိုယ်တော်များအမင်းရှိတော်မူတယ်လို့မှတ်နော်ပါပါပါဒါရင်ပြောမရှင်မမောကံကိုယ်တော်များချက်ကောင်းလိုက်တာတရားမင်းသာဓုသာဓုခေါ်ပြီးနတ်ပြည်ကပြန်ကြွရတဲ့သဘောပါပါဘုရားဒါရင်ဒီမှာလက်ကျွတ်တူကတကယ်နိဗ္ဗာန်ရောက်ခြင်းလို့ခင်ဗျားတို့နိဗ္ဗာန်ရောက်ခြင်းလို့အင်းကြီးညစ်ခြင်းနဲ့ဆိုရင်ခရဝေယကိုပါလို့တယ်မြောင်းကြည့်ရမယ်ပါပါဘုရားအဲမြောင်းကြည့်တော့တခြားကြည့်ရမှာလားခန္ဓာကြည့်ရမှာလားအဲအဲ့ဒီမှာပြစ္ဆုတ်ပံခန္ဓာက6မျိုးလို့မှတ်အောင်ဟောပြစ္ဆုတ်ပံခန္ဓာ6မျိုးပြစ္ဆုတ်ပံခန္ဓာဆိုမျက်လုံးထဲမှာလည်းပေါ်တယ်ဟောပြစ္ဆုတ်ပံခန္ဓာဒီမျက်လုံးထဲမှာလည်းပေါ်တယ်အဲမျက်လုံးထဲမှာပေါ်သူနားထဲမှာလည်းပေါ်တယ်နှာခေါင်းထဲမှာလည်းပေါ်တယ်ရှားပေါ်မှာလည်းပေါ်တယ်ကိုယ်ပေါ်မှာလည်းပေါ်တယ်မနှိုးထဲမှာလည်းပေါ်တယ်အပြစ်စုံပံခန္ဓာကိုပြမှာဖြစ်တော်မယ်။မှန်ပါပါ။ခရဝေယကိုမြင်အောင်ကြည့်ခြင်းတပတ်ဆိုကြရင်ပြစ်စုံပံခန္ဓာမှမသိတဲ့ပုဂ္ဂိုလ်မြင်လို့မရတော့ရှင်းပြီနော်။ဒါနဲ့ပြင်ပြစ်စုံပံခန္ဓာဘယ်လိုပေါ်တယ်လဲလို့ဆိုလိုက်တော့ဥပမာတက္ကမကြီးတို့မှာစက္ကူတွာရပါကြတယ်နော်။မှန်ပါပါ။ဒါမျက်လုံးပေါ့ဗျာ။မှန်ပါ။စက္ကူတွာရဆိုတာမျက်လုံး။အဲ့ဒီမျက်လုံးဆိုတဲ့စက္ကူတွာရတဲ့မှာကိုနာရီသူရိယောက်ျားတွေမိန်းမတွေပါရတာဟောကံကပြည့်တဲ့ယုတ်ဉာဏ်လုံးဆိုတာကံကပြည့်တဲ့ယုတ်ကိုဆိုင်ကိုပဲမပါဘူးနော်ဒီတဲ့ငါလုထတာပါသလားသူလုထတာပါသလားဘသူကပြည့်တာလဲဒီစက္ခုတွာရကမ္မပစ္စည်းရောနော်ကံကပြည့်တဲ့ယုတ်ဟုတ်မဟုတ်အဲ့ဒီကံကပြည့်တဲ့ဉာဏ်လုံးယုတ်နဲ့အပြင်မှာဥဒ္ဓကြောင့်ဖြစ်တဲ့အစင်းယုတ်ဥဒ္ဓယံဖြစ်တဲ့အစင်းယုတ်ဒါကဥပနိတ္တိယပစ္စည်းရောနော်အဲ့ဒီအစင်းယုတ်နဲ့မျက်လုံးယုတ်နဲ့လည်းတိုက်လိုက်ပါရောဟောမျက်လေးနဲ့မှမြင်ဖို့ဆိုတဲ့မြင်စိတ်ကလေးမပေါ်ဘူးလားဟောမြင်စိတ်ပေါ်ပြီမြင်စိတ်ပေါ်မလားပေါ်လားပေါ်ပါဘူးဗျာဒါဖြင့်မျက်လုံးနဲ့အစင်းနဲ့တိုက်တာကအကြောင်းပါပါဗျာမြင်စိတ်ပေါ်တာကအကျိုးဟောအကြောင်းကျူတွေ့ပြီနော်မျက်လုံးနဲ့အစင်းနဲ့တိုက်တာကအကြောင်းမြင်စိတ်ပေါ်တာကအကျိုးဒါပေမဲ့မျက်လုံးနဲ့အစင်းထဲမှာမှပုဂ္ဂိုလ်တ attva ငါသူရောယောက်ျားမင်းမှမပါတဲ့အတွက်အကြောင်းထဲမှာပုဂ္ဂိုလ်တ attva မှာပါတော့အကျိုးမြင်စိတ်ထဲမှာပုဂ္ဂိုလ်တ attva မပါဟောဒိဋ္ဌိချုပ်ပြမိနော်ပစ္စုပန်ခန္ဓာပြုတ်ပြီနော်မြင်တဲ့အချိန်မှာပေါ်တဲ့ခန္ဓာမှန်ပါဒီခန္ဓာဒီပဲချိန်ပေါ်တယ်မြင်တဲ့အချိန်ပေါ်တာ
ဒါပေမဲ့အဲ့ဒီခန္ဓာကိုင်းလို့တွေ့လို့စမ်းလို့ရပါမယ်မရဘူးသဘောမြတ်တဲ့တဲ့နော်ကိုင်းတာဖြင့်မြင်နဲ့ခင်ဗျားတို့ကျွတ်တို့သာနာမှာမျက်လုံးဆိုတဲ့အစက်ကုဒွာယနဲ့အစင်းဆိုတဲ့ရုပ်နဲ့တိုက်လိုက်တော့အဲ့ဒီအစက်ကုဒွာယနဲ့အစင်းကယုတ်တရားစက်ကုဒွာယနဲ့အစင်းကယုတ်တရားကိုင်းဒီပုံမှာမြင်ပြီဗျာမြင်လိုက်တော့အဲ့ဒီမြင်တာလေးသဘောကျလိုက်တာဆိုတော့သဘောကျတာကဝေဒနာတရားဝေဒနာခန္ဓာစေမျက်လုံးယုတ်နဲ့ခင်ဗျားတို့အစင်းယုတ်ကယူပက်ခန္ဓာသဘောကြပါတယ်ဆိုတာကဝိရณะခန္ဓာအဲသဘောကြလိုက်တော့ဒါအစင်းပဲအနီးပဲအပြားအပင်အဝါပဲအကြီးပဲအငယ်ပဲမမှတ်ဘူးလားမှတ်လိုက်တာကသိဉ္ဇခန္ဓာဟောကဲမှတ်လိုက်တော့မျက်လုံးနဲ့အစင်းနဲ့တည့်အောင်စည်းစိုထားတဲ့သဘောပါမပါအဲအစည်းစိုလို့တည့်နေတာကသင်္ခါရခန္ဓာအော်မြင်နေပါပဲမြင်စိတ်ပါပဲလို့မသိလိုက်ဘူးလားသိပါပါဘုရားသိလိုက်တာကဝိညာဉ်နဲ့ခန္ဓာဒါဖြင့်မြင်လိုက်ရင်ခန္ဓာပဲနော်ပါဘုရားမှတ်ပါမှတ်ပါခန္ဓာ၅ပါးနော်အဘိဓမ္မာစစ်စစ်ရောက်လာပြီနော်ပြန်ပြောအောင်မယ်ပြန်ပြောအောင်မယ်ဒါလေးအကြီးကြီးတယ်နော်ခင်ဗျားတို့မှာပါတဲ့မျက်လုံးဆိုတဲ့စက္ခုဒွာယကလည်းငါကသူကယောက်ျားကမိန်းမကလှုပ်ထားလို့ငါသူကပုဂ္ဂိုလ်တ attva ငါသူကယောက်ျားမိန်းမမပါဘူးငါလှုပ်ထားတာလေမဟုတ်ဘူးသူလှုပ်ထားတာလေမဟုတ်ဘူးယောက်ျားမိန်းမလှုပ်ထားတာလေမဟုတ်ဘူးဒါပေမဲ့ပုဂ္ဂိုလ်တ attva ငါသူကယောက်ျားမိန်းမမျက်လုံးရုပ်ထဲမပါဘူးပေါ့သို့သောမျက်လုံးရုပ်ဒီအလူလျောက်ဖြစ်တယ်လို့တော့မယူနဲ့နော်ကန်းကြောင့်ဖြစ်တဲ့မျက်လုံးဘာကြောင့်ဖြစ်တာလဲဟုတ်တာပေါ့ခင်ဗျားတို့ကခဏခဏပြောနေတချို့မျိုးလုံးကြီးကလှလှပပလေးဝိုင်းလို့ကြီးလို့လင်းလို့တွေ့အမလီကန်ကောင်းလိုက်တာဟေးမျိုးလုံးကြီးကိုလှလိုက်တာတဲကန်လို့လိုက်တာတဲအချို့ကြဩဒီလိုမလားဘူးလားအဲတခုကျမျိုးလုံးကြီးကဆွေးလို့မျက်ခန့်တို့လေးများတွေ့ရလေအမလီဆိုးလိုက်တဲ့ကန်မျက်ခန့်တို့ကြီးဖြစ်လို့ဩအဲမလားဘူးလားလားတာဒါပြင်မျိုးလုံးကြီးကဘသူကလှုပ်တယ်ဩပေါ်သွားပြီနော်အဲကံကလို့တော့ငါတို့သူတွေယောက်ျားတွေမိန်းမတွေပါသလားပါဘူးတရားသားကိုပြောနေပြီနော်အဲဒါချင်းကောင်းဘုဘက်ကအရှင်းနော်အဲ့ဒါကလည်းဥဒုကြောင့်ဖြစ်တာဘုသူကြောင့်ဖြစ်တယ်ဒါဥဒုကြောင့်ဖြစ်တယ်လို့ဖြစ်တယ်ပြီးချင်းခမတို့လေတခါတည်းအထေလေးကိုရေးနေအောင်ဆိုးလိုက်ဆိုးပြီးတော့လေးနှံ့ကြည့်ပါလားမယုတ်ဖက်လေးငက်ရက်လောက်ထားလိုက်ဩအယောင်လေးကြောင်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 မသွားဘူးလားဩဒါပေအဲ့ဒီအစင်းတွေဘသူကြောင့်နော်ဥဒုရောဩရှင်းပြီနော်ဒါဥဒုကကြောင်အစင်းကအကျိုးအမလီအကုန်အကျောင်းအကျိုးနော်ကံကအကျောင်းမျိုးလုံးကအကျိုးဥဒုကအကျောင်းအစင်းကအကျိုးဒါဖြင့်ခင်ဗျားတို့အကုန်အကျောင်းအကျိုးတွေဟုတ်မဟုတ်ဟုတ်ပါဘူးခင်ဗျာ gain ဒါဖြင့်ဥဒုကလှုပ်တဲ့အစင်းနဲ့ကံကလှုပ်တဲ့မျိုးလုံးနဲ့တက်ကြပြီနော်ပုဂ္ဂိုလ်တ attva မပါဘူးနော်တိုက်လေတိုက်လိုက်ပါရောမြင်ဖို့ဖျားမြင်လိုက်တော့မြင်နာလေးကောင်းလိုက်တာဩမလားဘူးလားလားလားဒါဖြင့်မြင်ခုနတုန်းကစက္ခုယုတ်နဲ့အဲအစင်းယုတ်ကယူပက်ခန္ဓာစက္ခုယုတ်နဲ့အစင်းယုတ်ကယူပက်ခန္ဓာကောင်းပါတယ်ဆိုတာကဝိရณะခန္ဓာမမှီအောင်ပြန်ပြောနေသနော်ဩဒီတဲ့အစင်းပဲအနီးပဲအပြားပဲအဝါပဲအလတ်ပဲအငယ်ပဲအကြီးပဲလို့မှတ်လိုက်တာကဝိရณะခန္ဓာအဲ့ဒီယုတ်နဲ့အစင်းယုတ်နဲ့မျက်လုံးယုတ်နဲ့တက်အောင်တိုက်အောင်စည်းစိုထားတာကသင်္ခါရခန္ဓာ။ကဲဒီတော့အောမြင်ဘောတာဘသူပဲဘယ်ဝါပဲလို့ကမသိဘူးလား။ဟောသိလိုက်တာကဉာဏ်နဲ့ခန္ဓာ။ဒါဖြင့်ခန္ဓာ၅ပါးဒီမျက်လုံးထဲမှာလဲပေါ်တယ်။နားထဲမှာလဲပေါ်တယ်။နှာခေါင်းထဲမှာလဲပေါ်တယ်။ခြေပေါ်မှာလဲပေါ်တယ်။ကိုယ်ပေါ်မှာလဲပေါ်တယ်။မနှိုးထဲမှာလဲပေါ်တယ်။ကဲခန္ဓာပဲနှစ်ပါးအလုံးရှင်းပြီနော်ကဲမျက်လုံးယူနေအစင်းယူတိုက်လို့ခန္ဓာပေါ်တယ်လို့တဲ့နားယူနေအတန်ယူတိုက်လေခန္ဓာပေါ်တာပဲရှင်းပြီနော်နှာခေါင်းယူနေအနံ့ယူတိုက်လေခန္ဓာပေါ်တာပဲကဲရှားယူနေအရသာယူတိုက်လေခန္ဓာပေါ်တာကဲကိုယ်ယူနေအထီးတွေ့ယူတိုက်လေခန္ဓာပေါ်တာကဲမနှိုးနဲ့ဓမ္မယူနေတိုက်လေခန္ဓာပေါ်တာပဲဒါဖြင့်အာယုန်တော်ရတိုက်တိုင်းတိုက်တိုင်းပေါ်တာသည်ငါလားသူလားယောက်ျားလားမိန်းမလားခန္ဓာလားဟောဘယ်နှပါတို့ငါးပါးဟောပေါ်ပြီနော်ဟုတ်ပါရဲ့ဒါပေမဲ့ဒီခန္ဓာငါးပါးမှာမသိတဲ့၍ယုတ်တုတွေဒီဝိပဿနာညာဤတဲ့အောင်းအောင်းမြင်မြင်မဖြစ်သေးဘူးလို့မှတ်လိုက်ဟောဒါဘုရားဆရာတော်ဘုရားကြီးပြောသွားတယ်ဆိုသမာဓိတ္တိငါးမျိုးမှာပြောသွားတယ်နော်ရှင်းလေရှင်းပြီနော်ဒါပြည့်စက်ကပေါ်တဲ့ခန္ဓာလေးသိပြီနော်အဲခန္ဓာလေးပေါ်တာသိတယ်မှာဒီခန္ဓာဘယ်လိုဖြစ်နေတယ်လဲဘယ်လိုပြည့်နေတယ်လဲနှလုံးသွင်းကြအောင်ဆိုဟောဒါဖြင့်မျက်လုံးကပေါ်ပြီမျက်လုံးနဲ့အစင်းနဲ့တိုက်ပြီတိုက်တာကြီးတခြားလားဖတ်တာလားဟော
ခန္ဓာကိုယ်ကိုယ်နဲ့သိပြီနော်သိပါပါဘုရားတိုက်လိုက်တာဘုရားတို့ဖတ်တာဟောအဲဖတ်တာပြီးတော့ဝေဒနာပြီးတော့ဒနာဒနာပြီးတော့ဥပါဒံဥပါဒံပြီးတော့ကမ္မဘဝဟောဒီအဲ့ဒီတိုက်လိုက်တဲ့တစ်ကြိမ်နဲ့ကစလာတာကမ္မဘဝမရောက်ဘူးလားဒါအကျဉ်းဆုံးချုပ်လိုက်တာနော်ဒါဝိညာဉ်ကစတယ်ဆိုလဲမှန်တယ်အဝိဇ္ဇာကစတယ်ဆိုလဲမှန်တယ်ဒါတသံတရားလုံးနဲ့ပြောမျိုးဆိုအဝိဇ္ဇာကပေါ့ရှင်းပြီနော်သို့တော့ခင်ဗျားတို့အကျဉ်းဆုံးနဲ့ချုပ်လိုက်မယ်ဆိုဖတ်တာကအကျဉ်းဆုံးနဲ့ချုပ်မယ်ဆိုဖတ်တာကဟောကြည့်ရင်မြင်တာလည်းပါတော့ဖတ်တာကြားတာလည်းဖတ်တာနာနာလည်းဖတ်တာစားတာတောက်တာလည်းဖတ်တာကန်ထီးတာကင်တာလည်းဖတ်တာကျန်တာစီတာလည်းဖတ်တာကိုယ်ဆိုဖတ်တာဆိုတော့ဖတ်တာနဲ့ကြည့်တော့နေပါမလားမနေဘူးထိလိုက်တဲ့တပြဲနဲ့ကန်လဲတဲ့ဩဒါလေးကူကောင်းလိုက်တာမလားဘူးလားဒါပေမဲ့ထီးတာကင်တာကဖတ်တာကောင်းလိုက်တာဆိုတာကဝိညာဟောအလိုရှင်းရတယ်နော်ဒီမှာကြည့်ပါကြည့်ပါဟောဒီပုံစံကြည့်နော်ထိလိုက်ကင်လဲတာကဖတ်တာဟောသဘောပေါက်ပြီနော်ဒါလေးကောင်းလိုက်တဲ့ဆိုတာကဝိညာဉ်ကောင်းလို့လူချင်းတဲ့ဆိုတော့လူချင်းတော့မရမဖြစ်ဘူးဆိုတော့အဲရအောင်လုပ်မယ်ဆိုတော့ဟောကဲ့ဒီပြိဿသူကလဲနေတာကိုယ်ကတော့ခန္ဓာပဲနော်ဒါဆိုခန္ဓာဆိုတော့ဖတ်တာလေတခြားလူမျိုးနဲ့ခန္ဓာပဲဝိညာဉ်လည်းခန္ဓာပဲတဏှာလည်းခန္ဓာပဲဥပါဒဏ်လည်းခန္ဓာပဲကမ္မဘဝလည်းခန္ဓာပဲဒါပေမဲ့ဒီခန္ဓာတွေတစ်ခုနဲ့တစ်ခုဆဲပြီးတော့ဖြစ်လက်ပြက်လက်နေတာတခြားလားတဏှာလားဟုတ်တဏှာပေါ်လာပြီနော်ခန္ဓာတွေတစ်ခုနဲ့တစ်ခုဆက်ပြီးတော့ဖြစ်လက်ပြက်လက်နေကြပါတော့တဏှာကျိုးရတဏှာဆိုတော့တဘောအပြီးတဘောကတဘောပြီးကတဏှာဆိုတော့လောကပြည့်ညအနေနဲ့ပြောတာမင်းင်းနဲ့ပေါ့